Era ca parze juice po che. Come compinca pe mashire. E le uyi. E pe uyi te ma chang te ma la chang pe ma la. Chang te ma. Chang te ma su yi ba bin shi de le. Uyi te ma su yi ba bin shi le. Come compin. Come. Mo la. Jing ta ra ba bin le. Come compin. Che. Ti ko khan ji gong gu ni ta. ဒီကောခဏတော့အချင်းတူရဲ့အလုပ်ဒီတော့မဟုတ်ကိုတော့အငယ်ကိုငါတို့ဒီဖျားသခင်ထံနဲ့အလုပ်လုပ်တော့သူကြာရင်ဒီတော့ဒီဖျားသခင်ဥယျာဉ်တော်ကြာရင်ဖျားသခင်ကြောက်တော့ကြောက်တော့တက်လေဖြစ်ကြာရင်အခုတော့အတင်းတော့ကိုဥယျာဉ်ဖြစ်တော့အတင်းတော့ဗာလဲ ဥယျာဉ်တင်တူဒီဖျားဥယျာဉ်လို့ဖြစ်တယ်ဘယ်လိုဥယျာဉ်လဲဖျားဥယျာဉ်ဒါဆိုဖျားဥယျာဉ်ထဲမှာဆိုရင်ကောင်းမကောင်းပြင်ရှိလားရှိရှိစေပုတ်တပုဆိုရင်မယုံကြည်သူတွေ့လားယုံကြည်သူတွေ့လားယုံကြည်သူတွေ့အေးချန်သေးရောက်ပြီဆိုရှိပြီချန်သေးမှာအခုတော့ချန်သေးရောက်နေရှင်တော့ ตัวรู้สกานามทองรูปเปาะใช่กูเลยฉันแท้ยอกนี่มาไม่ติดล่ะกูมนาขันราโรไม่ติดล่ะเออกูเลยฉันแท้มายอกนี่พี่ฉันแท้ยอกนี่พี่สรก็ไม่ก้องเปลี่ยนสิล่ะใช่พี่เอาซะสิล่ะใช่เอ้อะล่ะจริงท่าล่ะเนาะจริงท่าล่ะเสพุทโธจริงท่ามะล่ะอะล่ะ အဲ့ဒါကိုလူယူခွင့်ကြည့်ချင်အမိလက်ခံကဲဒါကပါဆိုရင်ကျွန်တော်ဥယျာဉ်ထဲမှာရှောက်နေဆိုကျွန်တော်နားလေပေါ့ကဲတရားဟောရ၃၀အမြဲစကုပ်ချက်ဖတ်ပြီးအသက်ရှင်ချင်းတေချင်းကောင်းချင်းတေချင်းချင်းချင်းတို့ကိုတင်းရှင်းလိုက်ငါထားယူပြီးတစ်ဖက်လိုက်ကောင်းချင်းကောင်းကင်မဲကြီးကိုငါတန်တေတေချင်းဆိုတဲ့စကလုံးက ကောင်းမကောင်းပြီးဥယျာဉ်ရစားဟုတ်လားအသက်ရှင်ဖို့ဆိုလဲကောင်းမကောင်းပြန်ရစားခင်ဗျာအဲ့ဒီကောင်းကောင်းပြီးမစားဘူးဆိုရင်တေးချလို့လားမလို့တချို့တေးချနော်အသက်ရှင်ချင်းတေးချဖို့တေးရှိမှသာပြီလေဟုတ်လားအဲ့တော့ရွေးချယ်ပါတယ်အဲ့တော့ကောင်းကင်နေမိချို့တိုင်အခုချိန်လာလေဒီနေ့ ဖျားစကနာထောင်းကောင်းစားမယ်နားမထောင်းဆိုမကောင်းစားဘူးမဟုတ်လားနမျိုးကိုအခုတိရှိမှာတယ်တရားဟောဆက်တိ26ခုပဲဖတ်ပြီးဒီနေ့ကောင်းကြီးပေးခြင်းနဲ့ကျင့်ခြင်းတည်းဟူသောဤနပါကိုတင်လို့ရှင်းလိုက်ရှင်းမှာငါထားဤကဲကောင်းကြီးပေးခြင်းနဲ့ကျင့်ခြင်းဤနပါကိုတိရှိမှာငါထားတယ် เนาะยุเฉยค่อยชื่อเออทีนี้ไปลงเลยสิเสพุทธภูโคเลยสิอกงวินล่ะมั้ยปาวินล่ะมั้ยอกงวินพี่สุจริงๆครับอาคันครับแหละจริงๆเอ้ไอ้เสพุทธภูโคพระเอ็นโดย่อเองก้องกินบริบทพูดมะล่ะใจตาอยู่กูแหละ ဥယင်အလဲမှာကောင်းမကောင်းပင်ကဥယင်အခံပေးမှလားအလဲမှာလားအလဲမှာဆိုရင်မြည်နိုင်လားမြည်နိုင်မြည်နိုင်နေညာထားတာအလဲလို့ပြောရင်ဘုရားဥစ္စာဆိုတယ်။ဘုရားအလဲလာကြောင့်နေနေပြောတယ်။တဲတော်ဆောက်ချင်မှာအလဲမှာဆောက်ခဲ့တယ်လေ။ဣတရီလာဆက်နေတဲ့အလဲပါလေ။ဒါဆိုရင်ဘုရားကနေရာယူတာအလဲဝေးပါ။ဥယင်အလဲမှာထားတယ်ဆိုတာဟေး ခမရဖျားကိုဥစားပေးရညာကြီးခမရနှလုံးညာယူမလားဖျားကိုပြစ်ပေးရညာယူမလားခမရယူချင်ဟုတ်လားဖျားစကနားထောင်ရင်အလေရောက်နေမို့လားခမရတက်တာလေခမရလည်းဖျားကချင်းမြောင်းရင်အလေမှာဖြစ်သွားမယ်အဲ့တော့ဖျားကိုခမရပြစ်ပေးရင်ပေးမှာရောက်တော့မယ်အန္တရာယ်ရှိတယ်ဒါကြောင့်ကုကုယူချင် ဒါကျွန်တော်တို့ပြောနေတာပါတာကြီးမဟုတ်ထူးဆောင်မှုဖျားစကားဖြစ်တယ်အာမင်အာမင်ဘုကူဖျားကအလုလုံနေတာဖြစ်တယ်
အဲ့တော့ခူလာရွာရွာဆိုတဲ့ရွာမှာကျွန်တော်ကစဆယ်ဖို့ဖို့မိခုမိခံရရွာပဲသူတို့ကဆယ်ဖို့ဖို့မထည့်ချင်တာအပြေကကလောက်ကြတယ်ကျွန်တော်အဲ့ဒီတင်ကန်းစာဖျားဖွင့်ပြပြလိုက်ချင်မှာပုံကျဲသူတို့ကျဲတာမချင်နဲ့ပွဲသွားတယ်လေအတဲကလေးစာဖော်တင်ရတယ်တလားအခုတိတ်လို့မလားဒါမဲ့သူကနာမထောင်ဖို့ပီကလပ်ပီကလပ်လို့လည်းဒါနဲ့ဘာလို့လဲဆိုရင်တုံရလို့လားရွာဟောင်းနဲ့ရွာရွာတိအဲ့ဒါနည်းနည်းပြောမယ်အချိန်ရုပ်ပြီးပါဒီဆရာကြီးအများလုံးเนาะတုံရခုတ်လားပူပင်ပူပီးပိုင်မီခုတ်လားလေရွာဟောင်းနဲ့ရွာတိကပေါင်းအတူတူခုတ်ရွာဟုံးကွဒီမှာရွာတိကွဒီမှာရွာတိကွဒီမှာရွာဟုံးကွအလိုရောခုတ်ရွာဟုံးဖွဲ့တွေကတအိမ်ထောင်ပစေဖို့ထုတ်တယ်ဆန်နဲ့လို့တော့မကဲဘူးရွာတိကရွာလုံးချူတယ်အဲ့တော့စပါတီရဲ့ရှိမှာဘယ်လိုပြီးတယ်ဆိုပြောပြဒါလက်တွေ့တော့တုံရာကတာကြားမှာတိချောင်းထားတယ်လေနေဆက်ထိတုံမှာနေနမိတ်ที่ช่องนี้ที่เป็นสัตว์ตาพยาบาลรู้เลยยาตูตูละตูเลยมีชีมิวซาละตูเลยมิวละตูเลยแซ่ละฉินละตูเลยป้องปิ้วสู่ละละตูเลยปิ่นทวานะละอตูตูตะดาเมเปชิงควาลซือสภาดีปิละฉิมาเซปูตพูมะเทละสะตงยาลงอะวุสามะเทไปวุหมู่แท้มาเลยตะบ้อบ่อล่ะท่องเนี่ยแหละตามแม้ถิ่นน่ะเลยเนเน่ถ่ายไปเฮ้ๆวัวสังเทศสปากาติมขึ้นได้ตะบ่บ่ล่ะนามิเปียวมายัวฮ้องกะอุสมะจุตะไอ้ท้องแม้เทศสปาตินติยายะจันเนลุอกงลุติลุถิ่นน่ะเลยสิรอไม่ตีนแล้วไม่กองตีนตุงยาตะกั่วลงชิขึ้นมาหูฉวยล่ะเลยအပြင်းကြီးပဲမော်ဒလာမင်းအဆန်းရှိတာနည်းနည်းလေးတုံရတကွဲ့လုံးရှိတော့မှစပါတင်းဆယ်တင်းစနာတင်းလေးရသူများတင်းနေရတုံရရရရှိမှလေအတူပြတာအမေအမေကျွန်တော်လည်းကြိုက်သွားတယ်ငါဖျားကတော့ငါနောက်မှာတက်တည်ထွန်ဒီမှာလည်းတက်တီထိုမှာအမေဆူကြီးတင်ပြလာတော့အဲ့ဒါအရေးကြီးတယ်အေးဒါကြောင့်လက်တွေ့ပဲဒါကကျွန်တော်လင်ပြောတာမို့နော်ဒါကြောင့်ဖျားတက်ခင်ကတက်တီပြနော်အာမုအခန်းကြီးလေးအမြန်ဖတ်မယ်အာမုအခန်းကြီးလေး6ဟိုငါဒီလေတင်တော့မျိုးပြောရှိသည်များတော့နာတော်တော့တော်တော့ဤစင်ချေချင်းကိုလကောင်းဒီတော့နေရရှိသည်များနဲ့အစာခွန်ပါချင်းကိုလကောင်းဘေးတော်လေတင်တော့ဒီငါထံတို့ပြောင်းရမလားကြောက်ထားတော့ဖရာမေတော်မူ၏စပါရရကာလကာလမရောက်မီတုံးလအထက်ကမိုးမရွာစေချင်းကမိုးကိုငါစီတားပြီးမြို့သူမြို့ပေါ်မှာရွာစေချင်းကိုငါလကောင်းမြို့ပေါ်မှာမရွာစေချင်းကလကောင်းပြုလျင်ပေတကွဲ့ဒီမိုးရေကိုခံ၍တကွဲ့ဒီမခံရသွေးချော်လေးနေရည်ထိုတို့မျိုးနှမျိုးတို့မျိုးတားတော့ဒီရေတောက်ချင်းကမျိုးတို့မျိုးတို့တွားရရမဟုတ်ရကြရပြီရပြီเนาะအချင်းရှိဘယ်လောက်ဆိုရည်ဒီမှာငါထံမလာတယ်ဒီမှာဘာပြောလဲငါထံမလာကျွန်တော်ငါထံမလာဆိုတာဒီမှာတင်ပြပြီဒီမှာဟဲ့ကဲမှာငါထံမလာဘူးဒီမှာကြီးငါထံမလာဘူးဒါဆိုကုရောထံတယ်လို့ငါဥစ္စာမယူလာဘူးဟုတ်လားငါထံလာရင်လက်ချင်းမလာရဘူးမောလာဒါကဆေဖို့ဖို့နဲ့တွေ့ပြတာပါလို့စိုက်ပြူးရေးမှာမအောင်မြင်တယ်ဆိုအဲ့ဒီစိုက်ပြူးရေးအတင်းအောင်ကိုဖျားစီမရောက်လို့လေလုံချုံမှုမရှိတာလေဒါကြောင့်တွေ့ချောင်းနေတယ်လေဒါကြောင့်ဒီမှာကြည့်ဒီမှာနေတဲ့လူရက်ွက်နိုင်ငါချင်းတူတယ်ရက်ွက်မှာလည်းတူတယ်ကုမ္ပဏီမှာလှုပ်တာလည်းတူတယ်ဒါမဲ့နားထောင်တဲ့အိမ်ထောင်နဲ့နားမထောင်တဲ့အိမ်ထောင်กว่าตัวมันตะกั่วก็กองจิผิดไปมาเลยตะกั่วก็ฉอกกันนะล่ะตาลุเลยสน้ําไม่ท่องเองอยู่ตัวเองแหละ
မလုံတဲ့အိတ်ရှိတော့မလားဘာအိတ်ရှိလဲမလုံတဲ့အိတ်ကျွန်တော်ဒီမှာဘယ်မှာလဲမသိပြောထားတယ်နော်မနေ့တော့တင်တဲ့ထဲရတယ်မလုံတဲ့အိတ်ဆိုတယ်လေယူပေါက်ရှိတယ်လေအိမ်ယူတော့ရင်လည်းယူပေါက်မဟုတ်လားပြဿနာကိုထမင်းတော့ချွေးမလဲကိုဝါဆောင်စားတော့ဘူးဒါကအန္တရာယ်ရှိတယ်အာမင်အာမင်မဟုတ်လားဒါကြောင့်ကြောက်ရှာကောင်းတယ်ကဲဒီနေ့ပါသူစေဖို့တူဟာအန္တရာယ်ရှိလားရှိလားအန္တရာယ်ရှိတယ်နော်ဒါကတူကြီးချစ်ကဲချင်းချင်းအမင်္ဂလာဆိုရလေလွယ်လားဒါဆိုရင်အဲ့ဒီအကောင်ထွက်ဖို့ပါလို့ရမယ်ကဲပြောရောရမယ်ရောပါလို့ရမလဲရောရမယ်ပဏ္ဏဆရောမလားကိုကိုဘလောက်မနာခါဆိုကိုကြောက်ကိုကြည့်ရတယ်ယောနေမလားမယောနေဘူးမောလည်းထွက်မလားမယောဆိုမထွက်လေမောလည်းပါဆိုင်လားမင်းပါရှာရှိတယ်လားအဲ့ဒီမာနေချာတုံးချောင်းမယ်ထွက်စီချင်လားသိချင်တယ်သိချင်လားကဲနေလို့ချင်းချင်းကြောင်းတင်တော့နေလို့မျက်နာကကြက်မျက်နာတော့ကြာလို့ကြက်မျက်နာနဲ့လက်မပစ္စည်းတွေကလေးကလေးအကောမျက်နာငယ်ကုန်ပြီနော်အကောကောင်းချီးမင်္ဂလာကြောင့်စတော့မယ်နော်အာမင်အာမင်ဒီနေ့ကနစမဲ့တော့ရှောက်ကောင်းချီးကြောင့်ပဲတင်မယ်空气焦点，看那路面那是高楼梯大。对。同时一位。เสพผู้อีกองชีวิตเสพผู้อีกองชีวิตละสองเสพเลยละมาลคิอะคันจิโตเสกันเสนิพันนาดีโมกงหิปิเรปุโหเสพุปุชิดเมียวเสพุสโพชิดเมียวโกบานาตัดเทโซตวนงาอิโรนาซาเสียชิเสชิงกาปิจาโดนาดีโมกงหิปิเรปุโรโกพุยกองจิมิงกลาโกอะกงอะสินตวนล้อมมีตะตวนล้อมมีโกโทโตสงสัยจาโลกองหิโมชีชิချေရှင်ထာရဖျားမိတော်မူ၏ကိစ္စတတော်အကောင်ကိုတင်တို့အတွင်ကဆုံးမ၍တင်တို့ဤမေအတိလိုက်ကိုဖျက်စီရတင်တို့ဤစပီဦးရင်ဒီအတိမတိပေမနေရဟုကောင်းကင်ကိုချေအရှင်ထာရဖျားမိတော်မူ၏ကဲအခုစနေတိလူမျိုးပေါင်းတို့ချင်းတင်တို့မင်္ဂလာရှိတော်သူခေါ်ရတင်တို့ပြူလည်းနေသက်တော်ပေါ်တော့ဒီဖြစ်လိမ့်မယ်ကျွန်တော်ကစေဖို့ဖို့အကြောင်းကိုဟိုကောင်းစင်လိုက်လိတ်လာတဲ့လူလမ်းရှောင်းနဲ့ဒီကြောင့်စဉ်းစားတယ်စကလုံးတလုံးစီတဲ့အတိပေခုစီတဲ့ကျွန်တော်မဘူးနေတော့တက်တီခံပြီဒီတင်ကန်းစာကနိနေချီပြီမှာမူလင်းမူချုံလိတ်လာခဲ့တာကပါဦးအောင်ပြားလေးချမ်းစီသူကောင်းစင်လိုက်လေလူတယောက်ယောက်စီတင်တန်းတော့တက်ပြီးဖို့ချတာမဟုတ်ဘူးဟမ်တင်တက်တာတော့ခမနာကြီးပိုင်းနဲ့တပတ်တယ်ဘုရားနဲ့ရန်ဒီဖြစ်ပြမှာနော်အဖြစ်ရှာထားတယ်တချို့ဒီကျမ်းပိုက်သူတွေဆန့်ကျင်ဖက်တွေအများရှိတယ်ဟဲ့လားအဲ့ဒါဒီဘုရားတခင်ကအဲ့ဒီအနောက်ဖက်ကျမ်းကိုအရှိပို့လဲအနောက်အရှိကအလေပို့လဲဆက်ကြည့်ပေါ့နော်ဆက်တဲ့ချိန်မှာမြည်သွားတာလေဘုရားရှင်ပြမှနားလေလေဒါကြောင့်ဒီမှာစေဖို့ဖို့ဒီချာလေးလာရှိရှိမှာစေဖို့ဖို့က
啊，七东七古之类的啊，这不不是把那点嘛，对，母公金不能报，呸，公鸡命格啦，阿公姓杜郎，对，呸，杜郎，给阿龙表们，对，对，杜郎，看得出来，东七，阿里东七古蓬莱。阿皮拉的嘞，属于多皮拉，阿皮拉嘞，多多。皮亚是配有多多，那如不都是个工具有的？皮亚哈强大了，生意了。强大。强大的皮亚股，爸妈莫不提亚尼亚克里多皮拉阿姆纳了。哈喽。地格巴乌皮亚旁生了嘞，冇啦，你今天嘛太阳晒大，太阳不都太了？对呀。阴冷如雪如降如冇啦，皮亚不太了。看伢我太阳那呀，爸妈阿那些有，都别的说了嘞。而罗不就当水库，他看着他顶多路几张吧，一路嘛一路来嘛。喏，古家罗当铺几几别的，冇啦。都在当铺去了，是不？对嘛？去，培养个路钱都冇好补，培养个赔钱的培养，阿门。阿门。大众，今年八六六岁，培养个路股赔钱的，光电波啊，阿得路阿路唔通吃，假的路股假水数的阿路唔吃，都是个路钱都到了头去，再破的破不多啥了。不多啥。培养乌沙苏拉，都乌沙都多古多，你嘛只多苏拉对了么啦？嗯，并多苏拉配了么啦？嗯，哎，对那呢东龙那培养不妙的，对那苏拉滴路不对那嘞？嗯，东恰的苏拉滴路对那嘞？冇啦，嗯，东恰的苏拉嘞，那属于。那路培养过别的啦，培养是个偷学的啦。培养是个偷学的，要顾及哦。培养是个偷学多多，阿妹。阿妹。像侬那么来不，像侬个年少嘞，路有帮手嘛要嘞。没些深夜大家路没啥一杯，像侬没有一步，有杯来路都要多嘛得收人嘞。但像侬谁嘞？嗯。喏。咱们培养阿们哪不？不老百姓也背，强大了背，老出来没嘞？没了，送商家老没了，辛苦了嘞。看伢好么好生计嘞，啊，上看业的嘞，没了。看伢许多养人啊，四岁是啊，上看业了，啊，四岁看业了。啊，都属于啊，是看业啦，业空的，是家里懂啦，你那里内业啦的，对呀，说嘛叫啦，哎喽，古话身上啦那皮里带的，大家辛苦啦，老出来嘞，送商家老，没啦，大家。得给压不啦，没压不啦，上班的，对啦。阿门。阿门。但是上辛苦的说啦，培养个思路啦，没思路啦。思路。得查路啦。得查路。得查路不？阿门。阿门。那就培养系统有多多。对，他表明。三步一步，西的庙把那点嘛对，钢筋把人包配嘛。不能包，说啥嘞？啊，包面衣嘛，不能包嘞。啊，包面衣，阿里种表格，没那片落水，得加种地的喏，用了没用了的喏。二罗，三步步个不能包，三步步阿爸嘞？不能包。得加包，得加马包，配那阿包得得多不？不能包，说啥地的那那表格？他们要工作经济的，培养新一代的嘛，他的，新一代的别干的，培养这的新一代嘛，他的，喏，
တင်းကလေးလုံးကပါဝင်ဖျားကျဲတယ်မှတ်ထားတယ်စသဖြင့်ဖျားစီရော့တမြကဘာနဲ့ထုတ်ယူလဲဆေဖူးထုတ်နေထုတ်ယူတရင်ပေါ့ဆိုလာလေနီးမျိုးဆောင်နဲ့လှုပ်ထားတာကိုတော့ဖြစ်ကဆေဖူးထုတ်တုံးခင်လာဘာတုံးခင်လဲဆေဖူးထုတ်တုံးပြီးလာအဲ့ဒါနဲ့ထုတ်ယူခင်လာအာမင်အာမင်အေးဒါကြောင့်ပရင်ပေါ့ဖြစ်သွားတယ်ကဲနောက်ထပ်ပရင်ပေါ့ဖွင့်ပြီးမှကောင်းကြီးမင်္ဂလာအကုန်စင်တော့မယ်တဲ့ကောင်းကြီးရမယ်ကွာကောင်းလားကောင်းတယ်ကောင်းကြီးမင်္ဂလာအကုန်စင်တော့မယ်လို့ဖခင်ပြောတယ်ကောင်းလားကောင်းလားကောင်းတယ်ကောင်းတယ်ဒါမစေပို့တဖို့ခူးယူရင်းတဲ့လူယူရင်းတဲ့ကျင့်ချင်းအမင်္ဂလာခံရမယ်တဲ့ပါခံရမလဲကျင့်ချင်းဒါဆိုကျင့်ချင်းအမင်္ဂလာခံရလို့ဆိုတာကောင်းလားကောင်းမကောင်းကဲပေါင်းလိုက်ဘယ်လိုပေါင်းထားမလဲကောင်းမကောင်းတိကျအပြင်ဒီမှာကြည့်တွန်းလောင်းဒုတိယကမတွန်းလောင်းตุนลองป่ะละมาตุนลองอะตุตุเวที่ทําไปเลยก็ไม่ก้าวเนี่ยตุนลองไม่ตุนลองตากะเสบุตุเวตุนลองไม่ตุนลองกะเสบุตุตุนลองไม่ตุนลองกะป่ะละเสบุตุโมล่ะอีเสบุตุผู้กูพยาจริงนะโมล่ะเสบุตุผู้กูป่ะละพยาจริงจริงเชื่ออามเลยค่ะแม่โมล่ะตาสุยก็ไม่ก้าวปิงกูพยากะป่ะลงကျင်းတယ်ကောင်းမကောင်းကျင်းတယ်လေတုံးလုံးမတုံးလုံးကဆေဖို့တပုတ်တုံးလုံးမတုံးလုံးကပဲလေဆေဖို့တပုတ်ဆေဖို့တပုတ်ကပူစားလေဖျားဥစားကဘသူကကျင်းတယ်လေဖျားကျင်းအေးဖျားအတွက်ဆိုရင်လူတဲ့လူတဲ့ကျင်းချင်းခါတယ်အဲ့ဒါကကျန်းစာထဲမှာပတ်ထားပြီးရေးသွားတယ်သူဆိုရဲတည်ပဲလေဒါဆိုရင်ဆေဖို့တပုတ်ကိုယ်တုံးလားမတုံးလားတမဟောမှာကောင်းမကပောက်ကြမှာပါလဲမာလခိမှာတုံးလားမတုံးလားမဟုတ်လားတုံးလားမတုံးလားကဘယ်လိုစားလဲဆေဖုတ်ဖို့ဆေဖုတ်ဖို့စတတိမဟုတ်လားဆေဖုတ်ဖို့ကောင်းမကောင်းကတပိပဲမဟုတ်လားအတူတူပဲတိပဲအဲ့ဒါကိုကျင့်ထားတာဒါကြောင့်အတူတူပဲတွေ့ဆုံလို့ရတယ်အဲ့ဒါဆုံအာမင်အာမင်တဘောပေါလာဒါကြောင့်စေဖို့တဘောအပြည့်ချင်းစားလို့ဒီလိုပါအေးဒီဦးရှင်ကလည်းစားအခုဝိညာဉ်ကဲတင်ချင်းရပင်မဲ့ခန္ဓာပိုင်းဆံမလို့တော့ဒုက္ခရောက်ရနော်အေးဒါကြောင့်စာတန်ကအဲ့ဒီလမ်းကြောင့်လည်းဒုက္ခပေးတယ်ကပါပေါ်မှာခရိယံထဲမှာပထမဝင်လာအာတန်ကခရိယံလေမောလာအာရံဘုသူ့တားလဲဘုရားအခုယုံကြည်သူကဘုသူ့တားလဲဘုရားဒါဆိုရင်ယုံကြည်သူကိုခရိယံလို့ခေါ်တယ်မောလာဘုရားတားကိုခရိယံခေါ်တယ်ယုံကြည်သူခေါ်တယ်အာရံကခရိဘုရားတားဆိုလို့ယုံကြည်သူခရိယံပထမခရိယံထဲမှာယုံကြည်သူထဲမှာအဲ့ဒီအကောင်ဝင်လာသွားတယ်မောလာဒါကြောင့်ခရိယံထဲဝင်ပေါက်ကတားလို့လေခုခုနားလည်မလို့နေကြတာအန်တရရှိတယ်ပေပါစတာမတဲ့အင်တက်စင်ဖြတ်ပိုင်းနေဆဲဖူးထူလိုက်ကောက်လာရှိလားရှိဟောတော့မဟောရေဘူးတတိမရှိတာလားသူတို့ရောက်ကဟောနေတယ်ဆိုတော့ကျွန်တော်ကတော့မတက်နိုင်ဘူးလူเจ้าမင်းသားပဲလို့လဲဒီမှာကြာကြာနေမှာမဟုတ်ဘူးပွဲချမ်းသွားပြီနော်ဒါမတိလို့မရဘူးမဟုတ်လားဒါမတိရှုံးမှာမဟုတ်လားဒါကြောင့်ဘုရားကသူ့လူတွေဖွင့်ပြအာမင်အာမင်အေးဒါကဘလောက်အရေးကြီးတယ်ဆိုစဉ်းစားကြည့်ကဲဆေဖို့တပတ်ဘယ်သူစားလဲဘယ်သူစားကဲကျင်းနာနဲ့တွန်းလုံးတာဘယ်ဟာပုံများလဲတွန်းလုံးပါဘုရားရတာများတယ်လားကိုရတာများလားကိုရတာများဒါဆိုဖျားကိုပေးတယ်လားဖျားစီကထုတ်ယူတယ်လားဖျားစီကထုတ်ယူ
다소 세포트부와 부두시가 토유를 떠네. 야시야. 다종 신예래 나 떠네 토유. 저거 봐라. 대체로래. 찬다래 나 떠네 토유. 저거 봐라. 두예 떠고 동행. 에이, 알아가. 저놈 뽀뽀뽀. 예, 탑점에. 세포트부와 부두사래. 배야우사고 배두시 태래서 배야시 태래 배두시 태래래 배야시 태야시 여의 공기 바림법회네 배야시 여의 바림법회네 뭐라 구야라 태래로 야라 야라 둔차래래 둔차로 뭐라 구야래 우시마 뚱롱빈수이 폐야우사고 욕라며 욕라 욕루 뚱롱라래 다수 폐야시 욕 세포트부와 폐야우사 뭐라 폐야시 욕래 세포트부수 폐야래 폐욕도하러 부두우사래 폐야우사 부두우사 피도하래 폐야우사 아? 부두우사 피도하래 예 우나 통하래 예 맞대 한지 척 쓰고 내세기 단체 보유와 표시위 그코 트윈포 코유야 메지보마 바나이고 무시부자네 단체 보유와 표시위 그코마 The Kuma Twin of Pop Makoma Yuya, Kongi Bona Banako, Sipu Chalo. A Tombuka, Tiena Tindo, Ibana Sheep, Toyato, Tindo, Eat in the Long Yota. Kongi Bo Yok, Dwat Tanya, De Yamasu Payata Manu Yoga, no Payaka Tusa, Lupiota, Maru Salu. I mean, a set teacher. Jambuka, a Tingayana, Tindo, Ibana, she, Toyato, Tindo, Eastern Long Yotai. Okay. Piazi Yokto at the Naka, Piaka, Tu Usa, Lutamatala, Naru Usa, Lutamapi, Marosa. Gonkipo Yokto at the Naka, Tanji Puyam, the Pessim, the Kulam Yo, Mola, Pulam Kaisabu, Long Chola, Piala Te Yoni, Long Chola. Piaka and a two si poor lady yok tamnyaku. Two sa lu tamatala. Pere lu usa lu tamatala. Pere lu usa. That's why Piausa la kusa la kusa la kutio. Okay, Mijipo mala piaya la kuyala. Kuyala. That's why Penasia. Nasia. Loka mala yala. Gongkin po ma le ya la? Ya. Da su yin pe ne si ya la? Ne si. Ne si ya la. Ye, yuang. A san si se ni. Ne si kong. Gong si. Tu mien lao ji zwa do. Ne mien li kna do gu. Ma ho mu. Yuang se ni ne si kong. Gong si. Ma ti yiku se na long pu pa chen si e. A bedo ma shao yamini, to a chima, a chinogo getting no muba, a pahu, shao yamilo, a jang shiweta, to a chindo yalavi. O a pa, guro eat namaro wo, chimio domuba, who may work domui, to a car gangin ma sagatanga, ma chimio kevi, the pan chimio omi la. O me who lie. It's a papa. Why a liashito lu a suit away do the chialian, mo chong di who, so jai, a chogale. Goro a gangi taman mwenti hu so chai. Yeshu ga tosa ga tan di nga apu alo nga la di maho, tenu apu alo nga la yi. Yabi. Nga lo sin lo po pa ne, nga apu lo shao me le, ni to bi kyo ta ne. Gangi ga tan la, chimyo bibi. Da pan chimyo o me le la. Da chura mo chi ne. Da chura ya gangi taman no mo le. A chi te le. Yishu ka pabira, isa ka ha nga apu lunga la ra ngoura. Tintu apu lunga la yi. Tila, panna ka le sui chimyo bibi, sui loka ma. Chimyo bibi sui ba le? Loka ma. Chimyo ome sura gongki po. Da po po la. Di ma ji, tui lai le mo la. Gongki po yok toa ro,
ဖျားလက်ထက်ရောက်တော့ဖျားဥစားလားကုဥစားလားကုဥစားပူတဲ့လူဥစားဖြစ်သွားတယ်မဟုတ်လားတင်တူဤပါနာမဟုတ်လားပြီးမိကြီးပေါ်မှာတုံလုံးပြီလေမိကြီးပေါ်မှာဗာလဲတာဇူပန်နစင်ရစကုတ်ကြီးရကိုကျူတဲကိုပီကလပ်ပီကလပ်လောက်ကြတာလေစာတကမျက်စိအေးပြပြမလေမဟုတ်လားငါတာတမီလူ900 900ခေနုံစားပေးစီသစ်စစ်ဘာလို့တိရခေနုံလားဟမ်အေးပေါ့900ခေနုံစားပေးစီဒီကြည့်ပါမလေတိရခေနုံကတော့ငါတင်းပေးထားမယ်တနာပါလေဟဲ့ဆီမလေးပြင်ပြန်ပေးဦးမယ်တလားစုပေးထားမယ်ဆိုပြီးစီမံလားကျွန်တော်ဖျားရဲ့တဘောကိုကျွန်တော်ကကနာနာလိုက်လာချိန်မှာတီးသွားတယ်။ဒီမှာမတင်သေးတဲ့တင်ကန်းစားလဲရှူထားရရှိတယ်နော်။နော်။ကွန်းကွန်းကွတ်ကွတ်တီးတဲ့ချိန်မှာကျွန်တော်ဖျားနဲ့ပတ်သက်လိုက်အချုံကုန်။ကျွန်တော်တီးပြီလေ။သူများကြာကုန်ဖျားတွေ့ဖျားတွေ့လုံနေတာလေ။တကယ်တော့ဝိညာဉ်ရစီဝိုင်းဆောင်ပြီးမှတောင်းကြနေတာ။ထာဝရကာလအတွက်လေ။မဟုတ်လား။လောကလည်းကုန်ကြီးရလား။ရပါတယ်။ထာဝရကာလလည်းကုန်ကြီးဖြစ်လား။ဖြစ်တယ်။ဘယ်နဲ့ဆင်းရလဲ။ဒါဆိုရင်စေဖို့ပုဂ္ဂိုလ်ဖျားတွေ့လာကုတွေ့လား။ကုတွေ့တယ်။တင်တန်းနဲ့တက်တယ်လို့လားကုတွေ့လို့ပြောရင်တစ်ခါဆုံးတမလို့ပြောကုန်ပြောမယ်ခလား။သူတို့မှနားမှမထောင်တာလေ။တင်တန်တဲ့လောတဖို့ပေါ့လေ။ဟုတ်။နမူလာပြောမယ်။ယေရှုကိုယုံပါလေ။ကဲ။ဘယ်သူယုံခဲ့လဲ။ယေရှု။ယေရှုကိုယုံကြည်လက်ခံပါလေ။လက်ခံပါရလေ။ဟုတ်လား။ပါရလေ။ဟုတ်လား။ဖျားရတာလားကိုရတာလား။ကိုရတာ။ကိုရတာ။အဲ့ဒါကနပတိပဲရှိသေးတယ်။တခြားမစားသေးဘူးနော်။ဇက်လန်းကလေ။ငရဲမသွားရဘူးအလုံးခဲလိုက်လေ။ထာဝရတရားလေ။အမေအမေအဲ့ဒါကပထမချီလမ်းပဲရှိသေးတယ်။ကျန်တဲ့နားထောင်တဲ့ကဖျားကအမျက်ထုတ်တာမဟုတ်ဘူးပြော။နားထောင်တဲ့အကျူးတက်ပဲလို့လား။ကျွန်တော်နာကမှာစတောင်းဌာနရှိတယ်။တာတနာလုံးကအမျက်လုံးနေတာတနာလေစေဧကကျော်စငယ်ကလို့ရှိတယ်။ယာကိစေဧကကျော်ရှိတယ်။ကိုသူကိုထနဲ့လုံးစားပြမလဲ။အမန်တော်လက်ထက်လို့ပဲကျွန်တော်တို့ဖွဲ့ရလေကိုပန်ပြည့်စုံရှိဘူးအဲ့တော့ဝမ်းလုံးဝမ်းစားချနေနာကမှာလေကျွန်တော်ကိုတိုင်မဆိုင်ပေါ့နော်အခုချင်းတိကျွန်တော်မြန်မာပြည်မှာကိုပိုင်အင်းမရှိဘူးကိုပိုင်ဥခက်ပကံထားဘူးဖျားထဲမှာအကုန်ထည့်ပြစ်လို့အာမင်အာမင်ဒါကြောင့်ဆိုကျွန်တော်ကဖျားရအလေးလာကိုအကုန်တည်လို့လူမျိုးချင်းမရှိဘူးကျွန်တော်ကြည်နဲ့အာမင်အာမင်အဲ့ဒါဒီကျွန်တော်ကအတွင်းရေးကိုမသိရင်လေငါလည်းနည်းနည်းကြောင်လို့မှာပေါ့ကျွန်တော်အတွင်းရေးကိုတည်လို့အတွင်းကြကြကိုတည်လို့အာမင်အာမင်ဖျားဖက်မှန်နေအမျက်လုံးဝအကျိုးရှိတယ်ဆိုကျွန်တော်တည်လို့ရက်တည်တာလေဒါကြောင့်နာကမတည်လို့တာတနာကျွေးရှိတော့ဆယ်ကုံကျော်ရှိတယ်ကုံနေဆယ်တော့ကိုတလို့ဖုန်းဆက်တော့လေခီချောက်ကုံဆယ်ကုံနီးပါပဲကျွန်တော်ဖုန်းနဲ့သူ့ဆူလိုက်တယ်အဲ့ဒါခါလေကျွေးပြီးမကြည့်နိုင်ဘူးမကြုံနိုင်ဘူးအဲ့ဒါကိုသူ့ဆူလိုက်အဲ့တော့တကယ်လည်းဟုတ်တယ်မကြည့်နိုင်တာကျွေးလေသူများကြီးကျွေးကြောင်းတယ်ကျွန်တော်ကကျွေးပဲကြောင်းတယ်ဒါနဲ့စူတောင်းဖွဲ့လေရှိတယ်တကယ်တုံးကျင်ဝင်တယ်မနေ့ဆိုရင်ကျွန်တော်အမှုတော်ဆောင်ရပါဝင်မနေ့ဆိုရင်လုပ်ဝင်ကြနီးလေဆိုရင်ကုလုံငန်းကိုသွားတော့အချင်းပြည့်နေတဲ့စုတုံးဖွဲ့ကတော့ဆက်နိုင်တောင်းဆိုတော့ဝင်သွားပြီစုတုံးဆောင်လေညညီဆိုရင်သူတမရချင်းဝင်သွားပြီကျွန်တော်မူးချွတ်မှတည်းရောဒါကြောင့်စုတုံးဖွဲ့ကမှတာစုတုံးဆောင်ဝင်တဲ့တိုင်းကျွတ်တဲ့တက်တက်ကုန်းစင်တောင်းပေးရမယ်ဒါနဲ့မနေ့ ਉਹ နီးလို့ညညာတုံးချင်ကတော့ကျွေးတွေ့မပါရရမရှိဘူး။ဖျားကျွေးချစ်ပေးပါကျွေးချစ်ပေးပါဆောင်ရတယ်။ငါတို့မအားဘူးဖျားကျွေးချစ်ပေးပါတောင်းရတယ်။အဲဆိုရင်ဘသူ့ကိုခိုင်းတာ
不要烦啊，不渡骨绝中肯。他也有绝中肯啊，没了。但那等你家的你来问到了绝功神的你什么，渡个不落派东就来了，绝中差东了的差多把子差了，比不落派了。你如绝东要苦多比的，累多累的，说不个越乌麻的。你如两家对立面，对啦，那里拍好多面，说不敢说了，清远的，估计清远是，两边里面的，二那个来过来的，你如个，我过了没几步嘞，不要说了嘞，不老怕你阿弟掉了嘞，那我不去看你的，你如过好几把了嘞，把人家的说了嘞，哎。他也顾绝种开了嘞，当然表一表，等于大米里有，米起里有，啊，我来多了来多了，有乌马，这种古皮青可来掉嘞，说乌马对了，下路对了多白的，马路有阿泰噶绝宝的工业，因古里拍绝宝的工那工，没来了拍的拍好多的。就能对来比的，那种，对吗？崛起啊，伊们不留来了，没了。崛起啊，工大比崛实际，崛啊都是这么么运来，啊也嘛嘞。哎，运的你啊，提来偏了，打，你都崛起啊，不得，对啦。就弄漂的弄漂的弄，对啦。都叫木板牛，对啦。谁家打谁家，对啦。你有技术漂没？啊？来多少？说不干就就搞了包皮嘛，老米，俺们就没得住，哈啦哩吧。啊，钱没多住，对啦。那种，皮亚噶就装备了，皮亚噶吧嘞。顾克里说：“哦，木桌路没拉过水，克里几百万路来当了没啦？”不都开了嘞？皮亚开了。西伯伊勒几百把开了没啦？这弄克里上百匹呢，不过了几百把输掉了没啦？但是不都开上了？也开呢，他那得也比了嘛，也比了，所以路路里个不要我人就都开上了。没啦，他们要培养对不老路北部的，没啦，古对西部的不啊，旧对。太开了嘛，别个了别个了路嘞。他压了嘛嘞，他不让这个比他弄到压下去了，对啦。那别来了弄到了压。他种他压个嘞，就弄压种生杀，看你偏我在哪里，对啦。我急啥了嘞？啊，比地主东来路嘞，他蹦得空。骑马的路嘞，他蹦得空。养虾的路嘞，空的空，没好啦，耽误事啦。是的。啊啦啦，没乱问，咱们皮亚噶表了，没枪没拉当把的。二罗，姑姑啊，姑你的青龙当的路水，风拉的水干净啦。干净。你妈逼个！我懂得的路风里，就骂他嘞，不独立了是不啦？二里风水俺教你呀，都叫么跟他压嘎的，冬天也看的嘞。俺个二老姑一路水，他压没摘了了，皮包了水，皮克了皮克了的变开了。他们培养包干了没？没吃没拉动了，罢了。没吃没拉。要看条。四杀鸡，第六培养过，培养了好年了，养了行了。是。第六培养过，用年了，摘了。对。过过年了，摘了。对。没摘了，摘摘了摘。阿门。阿门。哎，培养金不老功德了，四杀鸡，大众。刚进步效应，皮亚噶古巴工地变了，你几步嘛？那扛多种工具啊？没了。
စေပုတ်ဖူမန်တဲ့လူနဲ့မမန်တဲ့လူမိုးမိုးမြင့်กว่าလာလေမယုံလေယုံယုံလေယုံတာတော့ဘုရားစကားဘောလာအေးกว่าလာနဲ့ကဲယောန်တီဆောက်ထိုးသူထိုသူ၏ပြည့်စုံခြင်းမှလည်းကျေးဇူးတပါး၌ထပ်ဆင်း၍ကျေးဇူးတပါးကိုငါတို့ရှိသည်များသည်ခံရကြပြီထိုသူ၏ပြည့်စုံခြင်းမှလည်းကျေးဇူးတော်တပါးမှထပ်ဆင်း၍ကျေးဇူးတော်တပါးခံရကြအာမင်အာမင်ထာဝရတရားယုံမမကနောက်ထပ်လည်းကောင်းချီးပေးဖို့ဟုတ်လားထာဝရတရားပြည့်မှနောက်ထပ်ဒီတဲမတော်ခင်အာမင်ထပ်ဆင်းဒီထပ်ဆင်း၍ဆိုတာလေထပ်၍ပေးမယ်အမေအဲ့ဒါလေးပွဲပေါ့ဒါကြောင့်ခမင်းတခါတဲ့ဆိုရင်အဆင်ပြေဘူးခမင်းဆိုင်ပေါ်ပေါ်မှာပါလေးပွဲပါမှအဆင်ပြေတယ်နော်ကျွန်တော်ငယ်ချင်းကခမင်းအလေးချစားတယ်အလေးချစားတော့ပထမတော့အတူတူစားတယ်သူကဒုတိယချင်းလေးပွဲသွားယူတော့ကျွန်တော်စီမလာဘူးသူကသူတော့ဆက်နေတယ်။အဲ့မှာထားနေတယ်။ကျွန်တော်အိမ်ခေါ်တော့လည်းဒီထဲလုံးတယ်။လေစားချင်။အဲ့တော့ဘာလို့စင်လိုက်ပွဲမပါဘူးစင်အစင်မပြေဘူး။မဟုတ်လား။ဒါကြောင့်ထပ်စင်းလိုက်ပွဲပြေလို့ပြ။အာမင်။အာမင်။ဒါကြောင့်ကဲမာလခိပဲပြန်သွားမယ်။ဒီကနေအာတစ်ဆယ်ကနေစေကနေစက်ပြီးခတ်ဒီကနေတစ်ဆယ်ဘို့စေကနေစက်ပြီးခတ်ဘာခီယာမာခီကုနာပယ်တုံးလားအခုဆုံးပေါ့တုံးတစ်ဆယ်နော်တုံးတစ်ဆယ်ကနေစက်ပြီးဖတ်စေဖို့တဖို့ရှိသမျှကိုဘာနဲ့တိုက်ထဲတော့တွင်း၍နိုင်အိမ်တော်နဲ့စားဆရာရှိစေခြင်းကပြုကြတော့အာဒီမောကကင်ပရင်ပေါ့တို့ကိုဖွင့်၍ကောင်းကျင့်မင်္ဂလာကိုအကုန်အစင်သုံးလုံးမြေမသုံးလုံးမြေကိုတို့တို့ဆောင်ဆန်းကြလို့ကောင်းကင်ဘုရှိအရှင်ထာဝရဘုရားမင်းတော်မူ၏ကိုက်ဆတ်တတ်သောအကောင်ကိုတင်းတို့အတွက်ငါဆုံးမ၍တင်းတို့၏အသီးအနှံကိုမဖြည့်စီရတင်းတို့၏စပစ်ဥယျာဉ်သည်အသီးမသီးပဲမနေရဟုကောင်းကင်ဘုရှိအရှင်ထာဝရဘုရားမင်းတော်မူ၏ကဲဒီမှာပုံထုတ်ဆက်ကြအရင်နှုန်းကဘုရားစကားနားမထောင်လေချင်ပါဒီရတဲ့ဥစားလေတဲ့အင်ယူသွားလေချင်ပါတဲ့မလုံနဲ့အိမ်မှာထဲတယ်ဘာအိမ်မှာထဲလဲမလုံနဲ့ခိုက်စားတတ်တော့ကုန်ရှင်မလားတဲ့အဲ့ဒါမလုံနဲ့အိမ်မှာထဲထားတယ်နွေးစွာဝါစွာစားမစားရနွေးစွာဝတ်မစားလည်းမိုးရမဟုတ်လားမလုံနဲ့အိတ်ထဲမှာတုံထားကြပြီ။ဒါလား။လုံချုံမှုရှိလား။ရှိ။လုံချုံမှုရှိ။ဒါကြောင့်ဒီမှာကြည့်။ဆေပုတ်ပုတ်ပါနာတဲ့မှာတွေ့လိုက်။ဒါမှတွေ့လိုက်လေ။တွေ့လိုက်ပြီမဟုတ်လား။ကောင်းကျင်ပရိပတ်ဖွင့်လိုက်ပြီ။ဘာဖွင့်လိုက်လဲ။ကောင်းကျင်မင်္ဂလာကိုအကုန်စေတော်လောင်း။ကောင်းကျင်မင်္ဂလာဝင်လာပြီ။ဘာဝင်လာပြီလဲ။ကောင်းကျင်မင်္ဂလာဝင်လာတာနဲ့ပထမထွက်ပထမဝင်လာတဲ့ပုံနဲ့မတူဘူးအခုတော့ဘုရားစကားနာထောင်ပြီးဝင်လာတာတော့ဘသူပါလာတယ်လဲဆိုအဲ့ဒီကောင်းချင်းမိသားထဲမှာဘသူပါလာတယ်ဘုရားဘုရားပါလာတာလေကိစ္စသက်တော့အကောင်ကငါဆုံးမ၍ဘသူဆုံးမလဲဘုရားဆုံးမနေကိစ္စသက်တော့ထုတ်လို့ရမလားဘုရားထုံးမရမလားဘုရားထုံးတယ်ဖျားထုတ်မှာအဲ့ဒါကမောင်းလို့မထွက်ဘူးလို့မနေတော့ပြောလို့နော်ခီကုံကိုလူထုတ်လို့မရဘူးဆိုတာလေအဲ့ဒါကဖျားပီးစီကိုဖျားနဲ့ဆိုင်နေရဖျားစီရောက်မှလည်းဖျားကကောင်းကြီးထဲမှာတူပါလာတယ်အဲ့တော့ဖျားစကားနာမထောင်တော့ကိစ္စတက်တော့အကောင်ကကုစီရောက်လာမလားအကောင်လည်းရောက်လာမလားပုကူရောက်လာတယ်လေကိစ္စလားအခုလည်းပုဂ္ဂိုလ်ဖျားရောက်လာတာအာမင်ဟုတ်ရှင်ငွေအဲ့ဒါပဲမြင်တယ်ဟုတ်လား
ကိုကိုပူပုတ်ကိုဖျားကကိုအလုံးမှာရောက်လာတယ်ကိုအိမ်ထောင်မှာရောက်လာတော့အဲ့ဒီကိစ္စတတအကောင်ဒီအကောင်ဆူဆူပြဆူရအကောင်ကသူနေလို့ရမလားမရဘူးဖျားနဲ့သူတဲ့လားတဲ့ပတူကအာကြီးလဲဖျားဒါဆိုသူနေလို့ရမလားမရဆုံးမရဆိုရလေအေးအဲ့ဒီအကောင်ကတချူထဲထွက်သွားပြီအာမင်ကုကြည့်အောင်အဲ့ဒါဖျားကဆုံးမပြီမပန်းရှင်ကူတဲ့လားဆုံးမလားကောင်းကြည့်မင်္ဂလာနဲ့တွေ့ပြီမလဲကောင်းကြည့်အရင်မိကဖျားလေဖျားကိုတိုင်တန်ရှင်းလာလို့လားလေတန်ရှင်းလာလို့ပြအဲ့ဒီအကောင်ထွက်ပြီမဖျားကမန်နေဂျာဖြစ်ထိုင်လိုက်အာမင်အာမင်အခုတော့မန်နေဂျာပြောင်းသွားပြီပြောင်းသွားပြီပြောင်းပြီလားပြောင်းပါပြီဘုကူပြောင်းသွားပြီချင်းလိုက်ပြီချင်းလိုက်တာနဲ့တင်းတွီးဥယင်အပင်အတီးမတီးပဲမနေရမနေရဆိုတာလေအလုတ်စားပြီမဟုတ်လားအာမင်အေးအဲ့ဒါကကောင်းကြည့်မရလို့ကိုမရတော့ဘူးအာမင်တပေါ်ပေါ်လားကောင်းကြည့်မရလို့ကိုဗာလဲဖျားကကောင်းကြည့်ပြင်းရှိပိုင်းရှိလေကောင်းကြီးရဲ့အရင်နေ့လေအာမင်ဖျားပြော့ပြီဆိုရင်ကောင်းကြီးရောဖျားရောက်ပြီဆိုရင်ကောင်းကြီးရောအေးဖျားဒီမှာရောက်လာတော့အတီးမတီးပဲမနေရအဲ့တော့လူမျိုးအပေါင်းတို့ဒီတဲ့အမြဲစနစ်မှာဆက်ဖတ်လို့ဆိုလေတင်တုကိုမင်္ဂလာရှိတော်သူခေါ်အာမင်အာမင်အဲ့တော့တင်တို့ပြီကိုလည်းနိတ္တတော်နိတ္တတော်မူတော်ပြည်ပြည်လေးအာမင်အာမင်ဒါကြောင့်ဒီလူမျိုးအပေါင်းဆိုတဲ့စကလုံးတုံးလေလူမျိုးပါလားအပေါင်းလူမျိုးတကာပေါ်မှာချင်းတော့အာမင်ကောင်းကြည့်နေလေအာမင်အာမင်အဲ့ဒါဘသူကချင်းတော့ဘုရားအေးနမောနာပြောပြမယ်အရင်တော့နိုင်ငံပုံချူအတင်းကအင်္ဂလန်ကနေဟိုချူကုလသမဂ္ဂပေါ့နော်တူတက်55ခုညီမကုလသမဂ္ဂကအမေရိကန်ရွှေ့လိုက်တာနိုင်ငံပုံချုပ်အတင်းကနေလေအားလုံးအင်္ဂလန်နဲ့အမေရိကန်ကိုကြိုက်လို့နော်ဒါကြောင့်တက်ပွဲလုပ်ရမှာလို့ပဲနေလေအားလုံးကနိုင်ငံပုံစုံကအမေရိကန်ကိုထောက်ခံပြပါလေအခုအင်္ဂလန်အောက်မှာမနေရှိဘူးအားလုံးအမေရိကန်ကိုပဲဥဆောင်ပြပါဆိုပြီးမှအလုံးအစုံပြင်းပြမှာဇာနာခံယူပြမှာလေဒါဆိုရင်အင်္ဂလန်ကနေကုလနေငါပုံချုံဆိုတဲ့နာမည်ကနေကုလသမကဆိုတာပြောင်းပြောင်းရတယ်အခုကကုလသမကလေညူယောက်ကကုလသမယုံရှင်မလားအဲ့ဒီယုံဆောင်လို့ရင်အကြောင်းပြောပြအင်္ဂလန်ကနေပြောင်းနေချင်မှာအမေရိကကွန်တီထိုင်ရတယ်ဆောင်လို့ကွန်တီလေကဲအဲ့လိုကုကလတံကယုံဆောင်လို့ဆိုတဲ့ပုံစံဆောင်တယ်။အင်္ဂလန်ဆောင်လို့တဲ့ပုံစံဒီပုံစံ။အင်္ဂလန်နိုင်ငံလေ။မိတူဒီပုံစံကြီးရှိတယ်လေ။အားလုံးလည်းလက်ထက်မှာဆောင်လို့ကုန်ဒီကုန်ပေးထားပြီ။ဒီအခန်းကပါခန်းဒီခန်းကပါခန်းဒီခန်းကပါခန်းမလား။ဒါကအဟောင်းအတိတ်ကတော့ဒီထက်တောင်ဆောင်တယ်။အတိတ်ကတော့လေဘယ်လိုဆောင်မလဲ။ကွန်မတီစီနီရောအဲ့ဒါနဲ့ကွန်မတီဖွဲ့ကဆုံးဖြတ်ချက်ကိုချတယ်ငါတို့ကအင်ဂျင်နီယာမကျော်ချင်ဘူးမဟုတ်လားအရာရှိတာဖြစ်နေတယ်လေကျွမ်းကျင်တဲ့အင်ဂျင်နီယာကိုအစီအဝေးလုပ်ရအစီအဝေးလေအဟောင်းအဟောင်းကတိပုံစံဖြစ်တယ်အလုံးမိတူကွန်ပျူတာမယ်အဟောင်းပုံစံလေအတိတ်ကိုတည်ထက်ကောင်းဆောက်ချင်တယ်ကိုစကူတဲ့ဆောက်ပုံဆွဲအဲ့ဒါကိုပြိုင်မယ်ဆောက်လို့ကော်မရှင်ကတင်းနီ3456090340လို့ပေါ့နော်အကုံလုံးပုံကြီးချိန်ထားမယ်အဲ့ဒါကအကုံလေးချိန်မယ်ကော်မရှင်ဖွဲ့လေကြည့်တယ်နဲ့ပမပြီမှာမဲပြကိုပုံထက်ထက်အငင်းကုံရှင်လေအများဆုံးမေးရတာကိုကိုအစောဆုံးတရုတ်ဥစားကတော့အားလုံးနေပါကြိုက်တာလေလားအဲ့ဒါနဲ့တ
တူပဲနေလို့ဟာနီယာအင်ဂျင်နီယာလောကမှာကုလသမဂ္ဂအစောတိနာမည်ကြီးဆိုလေမိဘလူအမီလာနဲ့ပြောပြပါအခု VOPPC နဲ့လာတယ်ထူးထူးနဲ့လို့အမေးဖြစ်နေတာလို့လေဟုတ်လားအမေးဖြစ်လို့လေဒီမှာပါပြောတယ်ကျွန်တော်ကစင်ရသားတယောက်ဖြစ်ပါလေကျွန်တော်ဘုရားတည်လို့တူးတယ်ဆေဖုတ်ဘုရားနဲ့တလားဟာစင်ဝစားတယ်ပြောပါဦးကျွန်တော်အင်ဂျင်နီယာဂျုံတာပါကျွန်ပြီတော့လေအလုပ်မရဘူးကျွန်တော်မိန်းမကဇီယုံချွေးတယ်ကျွန်တော်ကအိမ်မှာပဲခလေးထင်းပြနေတယ်နော်ကျွန်တော်ရောက်ခမကအမျိုးသမီးမိကလည်းတမီးတဲ့ဆေဖို့ဖို့ထက်တလားနေတမီးအမီးတဲ့အဲ့ဒါထဲလိုက်ရအမီးရဲ့မီးကငတ်တယ်ကုန်မယ်အေးအမီးလည်းမပြောတဲ့ဟိုတမီးထက်ပါထက်ပါတကယ်ကိုလေအမေကတချီလုံးပြောတာလေပြောလုံးအကြည့်လို့သူ့တမီးကအမေကိုအနာလို့လေဒီပို့ပို့တမနဲ့ရောင်းရတာခုမှကြောင့်ဆေဖို့ဖို့ခွဲတော့တယ်နော်ရတော့ရောအေးမနဲ့ထက်ပို့တူလာတယ်တလားရောင်းရမယ်လေမရော့တိပြီးပူလာလေပြန်လာထက်နော်ရပို့သွားပွားသွားတယ်တလားနော်ပြန်တွေ့တော့တမီးထက်တလားလို့ထက်တယ်ဘယ်နဲ့ရှိတယ်အမေပြောတယ်ပူပွားလာတယ်ကွာဟေးအမေပြောတာပဲဒါနဲ့သူတီးသွားဆေဖို့တော့လေတီးသွားတော့ဘာလုပ်ကြလဲဆိုတော့သူ့ယောက်ျားအလုပ်ရတာနဲ့ဘာထက်မလဲဆေဖို့ပူဆေဖို့ပူတလုံးချံတုံးမှန်ထက်တာမြို့နယ်မှာနာမည်ကြီးတိုင်းမနာမည်ကြီးကုံကောဟိုပါလေစောက်လို့ရေးတီတီအပန်းဒီကိုစောက်မဲ့အဲဆိုသူစီလာအကြလေလူချင်းပုံစံလေအင်ဂျင်နီယာကျောင်းတတိကိုအမြိုင်ခံလို့ရတယ်သူအလို့ပြီးလို့ရတယ်ကုလတမ္ကအစောဖြစ်သွားဒါဆိုလူမျိုးတကာပေါ်မရောက်လားမရောက်ပါဘူးအေးလူမျိုးအပေါင်းတို့ဒီကုန်းချင်းမြင်လာခံတော့မဟုတ်လားဒါကြောင့်เซพูดกว่าลุญูตกาบ่มาติเนี่ยตัดละเพ็ดกองกองจิละกูกิคอมมูนิตาแต่สีตุ่ยละกูคูกิเลยเซพูดพูดเนี่ยตัดละเลยกูตําแหน่งจองเลยเอออกูเซพูดกูพูดกูเผาเทรละตะพูดกูต้องลุ้มกองเลยงารู้ก็ตะพูดเลยไปตัวนี้ကူချင်းနီကိုကိုတီးတော့ကစီမလုံးနေတယ်လေဆိုတာအချင်းနီစိုးတယ်အဲ့တော့အင်ဒီယာနာပိုလစ်ကဆက်စတင်ပြောပြတယ်ကျွန်တော်စဖတ်တယ်တီမိုပတ်သွားတယ်ပီစီပို့တယ်တီမိုလေဖယားကျွန်တော်ကတော့တဖို့ပဲတော့ကိုဖို့ကကိုလို့ဥစားတောင်ယူပေးပါဆိုတော့တော့ငါကြည့်နေကောင်ကတီမိုကိုထောင်ပြီးမှကန်းစားရောက်ပို့ပေးသာထဲပါလေဘယ်သူတောင်းယူလဲဘုရားကြီးအေးဘုရားကတောင်းယူလေမဟုတ်လားဒါကြောင့်ဘုရားသခင်ကိုဘုရားကိုတောင်းယူစီချင်းလုံချုံမှုကတည်ထဲမှာရှိတယ်အာမင်အာမင်မဟုတ်လားအာမင်ခမရစီဝါယဘယ်သူတောင်းယူစီချင်းလဲဘုရားခမရတာတိမီဘယ်သူတောင်းယူစီချင်းလဲဘုရားခမရမိသားစုဘယ်သူတောင်းယူစီဖျားတောင်ယူမလုံချုံတာခမတောင်ယူလို့လွယ်လားကုကုလည်းမလွယ်ဘူးသူများပြောနဲ့ဒါကြောင့်ဖျားတာလည်းလုံချုံမှုပေးရပြတဘောပေါလာအေးအဲ့ဒါကပါလို့လို့ဆိုနော်ဖျားတခင်ကအလုံးလုံးပဲဖျားတယ်ဟာလေလုယာအာမင်ဒါကြောင့်ဒီနေ့ဖျားတခင်ကဒီနေ့လူမျိုးတကာပေါ်မှာချင်းမြောက်တဲ့ကောင်းချီလာဖြစ်တယ်အဲ့တော့ကျွန်တော်စာအုပ်တူဖတ်ဖို့တက္ကစာအုပ်အမေရိကန်ကမရာဆေဖုတ်ပို့ဆိုတာနေထောင်တိမှာအေကိုနဲ့ကမရာပို့ရှိပြန်တယ်လေမဲကတော့တူလာတယ်အမေရိကန်တမိုင်းမှာမချုပ်ဘူးဟဲ့လားနေငါတကာကလည်းတေယောနောက်ကျတယ်
အမေရိကန်ကလွတ်လပ်ရေးကိုအင်္ဂလန်စီမှာယူထားတယ်လေမင်းတို့မအုပ်ချုပ်နိုင်ဘူးဆိုရင်လေလွတ်လပ်ရေးပြန်ပြီးတော့လေငါတို့အုပ်ချုပ်မဲကတော့တူနေဘူးရှိကငါနိုင်တယ်ကြော်ညာလိုက်အဲကူကလည်းငါနိုင်တယ်ကြော်ညာလိုက်ဟဲ့လားနောက်ဆုံးမဲကော်မရှင်ဖွဲ့ကဦးလောက်ဆောင်တယ်အဲကူတမင်အကုန်ကော့နာမည်ခေါ်စင်းပြီးဆဲပူထိုးထဲတဲ့စင်းပြီးအတင်းတော်မှာပဲသွားရှာတာလေဖျားကြောက်မှာပဲလေဖျားဆွေရှာခြင်းဖျားကြောက်သွားတယ်ဟဲ့လားရှာတော့အေကူကဆေပူထိုးမှမောင်းလေသမရပုရှိကပန်လေအမေရိကန်သမရဆေပူထိုးဆုံးစားဆုံးဖားရတယ်မြန်မာပြည်မှာလေလူကြီးသူတကယ်ချင်းတယောက်ကလာပြီးဖားလို့လေလာကြုံလူမျိုးတကာပေါ်မရောက်လားမရောက်ဘူးဒါမဲ့လက်ခုပြောလူမျိုးအပေါင်းတို့ဒီမင်္ဂလာရှိတော်သူဆိုတာလေဒီမှာဆင်းနေပါလေမဟုတ်လားလူမျိုးတကာပေါ်မှာတည်နေဖျားဖြစ်တယ်။ကဲဘုတ်ပြပါကြာ။အခိုင်ကျနေစချောက်။ဒုံးလေးအေးပါ။တင်းကြီးအပေမြက်တော့ဖိုးပြက်ရမင်းဒီဘုတ်စချောက်အနေဒုံးလေး။ဟုတ်။လူတို့ဒီငါထုံးဖွဲ့ရလမ်းတော်လာ၍ငါပညာတော်ကိုကြီးဆောက်လျင်အချင်းတမ်းမှငါဒီတင်တော့အဖို့မိုးရော်စေတဖြစ်မေဒီမိမိဘာနာကိုပေး၍ဥယျာဉ်အပင်တို့သည်အတူကြလိမ့်မည်။ကဲ။ငါထုံးဖွဲ့ရတော့လည်းငါစကားကိုနားထောင်နေရင်အချင်းတန်လေးမူကုန်းကင်။တကားဖွင့်ဟဲ့လား။အေးမိချီကပါနာပေးမ။ဥယျာဉ်အပင်တို့သည်အတီးမတီးပဲမနေရ။မဟုတ်လား။အတီးမတီးပဲပါလဲ။ဟေးအဲ့ဒီအတီးမတီးပဲမနေရကစေဖို့ဖို့နဲ့ပြေးပေးတာကဲ။မာလခိတော့အငယ်ဆက်ပြီးပြပါအတိမတိပဲမြရကိစ္စတော်တော်အကောင်ကိုဒီတော့တွေ့သွားဆုံးမ၍ဒီတို့ဤမေအတိအနိုင်ကိုမဖြစ်စီရဒီတို့ဤစပီဦးရင်ဒီအတိမတိပဲမနေရဟုကောင်းကင်ဘုရှင်ရှင်ထောက်ပြမိတော်မူ၏ဒီတို့ဦးရင်အတိမတိပဲမနေရအာမင်ဒါဆိုရင်ကိစ္စတတ်တော့မနိချာရှိလားရှိတယ်အကောင်ရှိလားရှိတယ်ကိစ္စတတ်တော့အကောင်ရှိလားရှိတယ်မရှိဘူးရှိတော့ဒီချာနားထောင်ကိစ္စတတ်တော့ကောင်ကဆုံးမယူလို့ပြောတယ်လေဟုတ်လားနားရီကြောင့်ကုန်ပြီဟင်းငယ်ကုန်ပြီကိစ္စတတ်တော့ငါဆုံးမပြီးထွက်သွားပြီလေအတိမတိပဲမနေရပြောမလားဟုတ်ကဲ့ဟုတ်ကဲ့အကြမ်းမှာတင်မချီအတိမတိပဲမနေရပါလို့ဆိုမင်းတို့ထုံးဖွဲ့လိုက်လို့စကားနားထောင်လို့လေမဟုတ်လားအဲ့ဒီအတိတိပုကလူကနားထောင်ရတယ်အတိတိပုကဘာလဲလူကနားထောင်လူနားထောင်ရတယ်တဲ့လားကဲဟုတ်ပြောအကြမ်းအခန်းကျ26အငယ်30လူထားသောစကားဟောကိုစာရမကုန်မီပတိပို့တော့ကြောင့်အဟောင်းကိုထွက်ကြရမည်ရပြီတူထားသောစပါဟောင်းကိုစာရမကုန်ခင်အတိပို့တော့ကြောင့်အဟောင်းကိုဘာလဲထွက်ရတယ်ထုတ်ကြောင်းမယ်အဲ့တော့အရင်တော့မလုံနဲ့အိမ်မှာထည့်တယ်အရင်တော့ဘာလဲမလုံနဲ့အိမ်ပေါက်ထဲမှာထည့်တယ်မလားအခုတော့အိမ်လုံသွားပြီအခုကဘာလဲအိမ်လုံသွားပြီဖျားကတီမှာရောက်လာတာဖျားကတုံးလားပတူခန်းစားခွင့်ပြဆိုပိုင်ရှင်ခန်းစားခွင့်ပြတယ်မဟုတ်လားဒါဆိုရင်ဖယားကပေါင်းတဲ့ဖက်နေရပေါင်းလာဖယားကအစာတန်ကနှုတ်တဲ့ဖက်ဖယားကဗာလဲအပေါင်းလက္ခဏာဖယားကဗာလဲအပေါင်းလက္ခဏာရှစ်တမြစာဖယားကလုံးလေရှစ်တမြစာဆိုရင်အပေါင်းလက္ခဏာလားအနှုတ်လက္ခဏာလားပေါင်းလက္ခဏာအဲ့ဒါဖယားစကားလေရှင်တမြမဆာယလို့ပြောတာဟုတ်တလားတဲ့အဲ့ဒါကစာတန်စကားလေရှင်တမြမဆာယဆိုနှုတ်တာလေဒါကြောင့်စာတန်လက်ထက်မှာရှိရှိမှာနှုတ်တာလေမဟုတ်လားဖယားလက်ထက်ရှိတဲ့မှာဒါလို့လဲပေါင်းတာမဟုတ်လားပေါင်းတော့ရော့သွားလားမရော့တော့အတိထားမညီရလေမယားညောစလုံးကုန်ကဲ့နေပြီစပတီအတိစောပူလာခက်ခဲတွေ့နေပြီလူအားလည်းမနိုင်ဘူးနော်
มาทูรูมาทูบูไม่ไหมป่วยยงมาปูไหลจ้าสุชื่อช่องละตีละตุตุวะปังมาเทท่านละสิ้นพี่ดาเว้ยมอล่ะอะห้องกูทุบพี่ยงเปียติเปียงลงตาแล้วกูเดียวเอ้อล่ะกะไก้ซาเตตออกงถั่วตวาดาถั่วตวาดละอะกงถั่วตวาดปีมาเปอผะตินาตบบ่ล่ะเอ้จังหนูน้าเลยพูดหลูเลยถ้าจงย่อเมซุงขะญ่ารู้ไม่เหลือรอบมันน่ะขังแต่เนี่ยย่อพูดเลยล่ะไม่รู้อกุจาได้เฉยกะติกะน่ะซะมอล่ะขะญ่าซ่ามล่ะซ่ามั้ยซ่ามล่ะซ่ามั้ยซ่ามั้ยสุพยากะซ่ามาเลยขะญ่าซงเป็ดแค่แท้มาพยาหลุล่ะเนาะอาเมนอาเมนถ้าจงเสียปุ๊ดปุ๊ดชิดเดียวแทมเลยเราแทมเลยชิดเดียวเอ้ยเราขมยาสีมาเป็นรูปแบบวินเดียวเลยตาแทมเลยเสียปุ๊ดปุ๊ดปีอะไรจ้าอะไรเนี่ยปุ๋ยเลยมาทุเราปูเลยเพื่อทำอะไรหูหูอกงเนียไม่ยาวเลยจะบอกล่ะเอ้ยเราก็พารู้สูนุกตัวมาสูรเลยทีนี้อันนี้อปองลักษณะมอล่ะเออปองลักษณะกับพยาอาเมนอาเมนเกกระเป๋าจังคันที่นั่นสิจ๊ะอันนี้กันนี่สวีทูปีนายพิซซ่าดีมิวสิกโกเจือทีนี้ชิ้นตัวอัศตยาโตอธิอนัยโกยะดิทอพยาดีเลยกองชีเปโลหมดဖြင့်ตูดีจีบัวอยู่อลนซีสินจีดิตันอองตูตะเลยจีบัวဥษาเมียပြသောဖြစ်လေ၏တိုးစုနောစုများတွင်များနှင့်ဤဆုံးကျွေဝါ၏ထို့ကြောင့်ဖိလိတိလူတို့သည်သူကိုညီစုကြ၏ကဲအဲ့မှာပါပြောလို့ဆိုပြီအဲ့တော့ဤဆက်ကဖိလိတိတန်ပြောပါညူစီကျေကျေမှာဖယားကအစတရားပွားပြီအစဖလားပွားပြီလေပွားတယ်ဆိုရင်ပေါင်းတာလေซาตานก็นุล่ะพญาก็บาเลยปัวจิสกลงเตชานาเถล่ะปัวไปล่ะพญาปัวได้แค่นี้เนี่ยฟิลิติปิตาริกาตาสิมีเสปเนเสเลยไอ้มาจีปิล่ะแหละမျက်လုံးမျက်ဆံပြိုးနေတာမမြင်ဘူးล่ะလေတလုတ်ที่ปัวတော့မမြင်ဘူးလေစီစင်အလုံးကြီးล่ะတဲ့ဤချင်းညာချင်းပေါ့တခေပြိล่ะလေဟာငါတို့ပြီမှာကောင်းစားနေပြီဒီလိုလေဒီဧည့်သည်ဖွဲ့ရလေမနာလို့ဖြစ်လာတရားကလေမယုံကြည်သူမနာလို့လောက်ပေးတဲ့ဖျားဖြစ်ဟာလေလေအာမင်ဒီမှာဒီမှာကောင်းချီးရခြင်းလားဒီနိုင်ငံမှာကောင်းချီးရခြင်းလားကောင်းချီးရခြင်းနဲ့ဆိုရင်ဒီမှာကြည့်ဒီနိုင်ငံသားတွေကတားဆင်မြစ်စပနဲ့ဆက်လက်နေနေပြီမဟုတ်လားငါတို့ကပထမဆက်ဖြစ်ရှိသေးတယ်ညီမပြားနဲ့ရောက်လာတာဒါပေမဲ့ဖျားစကားနာတော့ယာကုလို့ကောင်းကြီးမရမချင်းမလုပ်ဘူးဆိုတာလေမဟုတ်လားကောင်းကြီးရဖို့ကတော့ဖျားဖက်မှာဖမ်းတယ်မဟုတ်လားဟေးအဲ့တော့ပါလို့ဆိုဖက်ပြီမှာဖျားကောင်းကြီးရတီတီကျွန်တော်ဖျားနေသွားတယ်အဲ့ဒါကဖျားစကားနာတယ်ဖျားဖျားစကနာထုံနာထုံရင်ဖျားကလို့လုံးတိနေငါတန်းဤပုံများစွာရှိပြီးတော့အဖွဲ့ဒီမနာလို့လောက်ဖျားကလို့လုံးမယ်မြန်မာပြည်သားတွေအမေအမေအမေအဲ့တော့မနာလို့လောက်ကောင်းချီးပေးမယ်အေးအဲ့တော့ခါပါလို့ဆိုရင်นี่ป้อมเมียซะมาลงนี่ดิหลูริก็เมียมาเปียมาเนี่ยคุ้มมาไปยอกล่ะทุกข์เตผิดเนี่ยล่ะล่ะคอมมูนิตี้ที่ผิดหรอกอาเมนอาเมนปังไปชินี่ผิดล่ะบ่ล่ะอะลุชินี่ผิดล่ะอาเมนอาเมนยอมจีบาพยาติติเล่ไม่ยอมเนี่ยงาอุปลุมีมีแต่แต่ผิดบ่ล่ะอาเมนอาเมนพยาก็ติติเล่พยาบ่ปูท่านสิ้นชีพโชคไม่ตื่นแหละเก
ขมยากะขมยาหูหูเองนี่ที่จ้าลอกไปยงท่านเลยเนาะที่จ้าลอกไปแล้วเราชอบมันด้วยเนี่ยฉันโอ้พยอบจามแล้วเราสุดงกงสุราที่เพชรวะสอบปากกาสุราชิงวะที่เพชรสุดงฐานะลาพื้นหรอสอบปากกาอยู่มาคุณยี่ตรงที่จะรู้ว่าที่มาอยู่ลาตีอยู่ลาตีรออีน้องรออสิ่งที่เลยอยู่อาตารีเนี่ยคุณเพื่ออยู่อาตารีเนี่ยอาศัยมาปีปีรอเลยอะไรเช่นอยู่อากาศพายุสิงารุ่นเนี่ยขังไปมีจีเข้ามาเนี่ยนี่ไม่เข้ามาอะไรก็แล้วเนี่ยนี่ไม่เข้ามาจ้ะล่ะแต่เนี่ยอารุ่นพยาการช่วยสูรุช่วยเนี่ยจบอาศัยช่องที่วินะพยาต้องพิจารณาประกอบนี้สิพยาตัวเนี่ยนี่ไม่เข้ามาเลยจังรู้ประกอบพิจารณาโอ้ตัวรู้มาใจอะไรจังรู้ลงมาไม่รู้บุบหรอကျွန်တော်စိတ်ကလည်းမိပိုင်လေဟိုသူတို့စိတ်ချမ်းသာစီစီနေဟိုရက်အိန္ဒိယကမိပိုင်ပြောလို့မလားဒီပုံစံပေါ့နော်ယွာကအဲ့ဒီယွာကိုကျွန်တော်စိတ်ချမ်းသာစီစီတယ်လားကျွန်တော်စိတ်ကလည်းဟိုဖယားနိယမကိုကျွန်တော်ကရှိတယ်လေဒါကြောင့်ဒီယွာနင်းနာပလောစိတ်ဆိုးမလို့ရကျွန်တော်ကလည်းဖယားနိယမနဲ့ကျွန်တော်ကယွာသားတွေအများနဲ့ဆုံးမနေคุณนี่ดูอ่ะจิตนี่ซูลาโดหลูดิอ่ะมีกัดออกติผิดกบสติคงอปอนฮอดละติล่ะเออพะยาสุตองละพะยาบาเปียวเนมิคွဲปูเปียวเปเนเนมิละคွဲกองละจนรู้ว่าอรุสุตองละเนเนมิไม่คွဲเนบ้ามาไม่คွဲเนติล่ะนี้ช่างเย็บเปียวเปียวบาติล่ะมีรูปกูเปียทาเนเนมิกะมีรูปกูญัสสีเนมีรูปမဆုံးနိုင်ဘူးဒါလားအဲ့ဒီရောနာကဘိုးအင်တဲအိမရံကောင်မှမရှိဘူးဒါနဲ့ဖျားကနော်ချင်းနဲ့တမက်တော်လာတော့ရံကောင်မနဲ့ချဲ့ပြေးပါလေအိမ်ကြီးရလာတယ်အမေအမေဟာကျွန်တော်ကစဉ်းစားတယ်ချစ်စာဖျားကမင်းတို့တွက်ပေးသားနေနေမိကမျက်စိနဲ့မမြင်ရဘူးဆိုတာတီယံကုံတီကိုပြောနေတာဘို့ဆိုမြန်ကျွန်တော်ယံကုံတော့ပဲတိုင်းထားတယ်ဒါလားဒါနဲ့အမေရိကပို့ပြောင်းခုချေတလားမမီနဲ့မနာမနေအမေရိကကိုတောင်းနေတာတဘောပေါ့လားစကားနာတော့နေနေမိတ္တမလို့ရမှာခုတံပူတိတိလေးမတမနဲ့အာမင်ပြောချင်တာတော့လေမဟုတ်လားအာမင်အေးဖျားကအကြည့်ချေပေးရဖျားအာမင်အာမင်စဉ်းစားကြည့်ကျွန်တော်အချိန်မရှိဘူးကြောင်းပဲ့ပဲနည်းနည်းပေးမယ်နော်အဲ့တော့ဖဟိုဦးရွှေမဆာအခန်းကြီးဆင်းကစိတ်ကနေ63ထိမှာနေနေညုတာအနယ်ရတဲ့တနယ်ကြောင့်ရေးထားတယ်စိတ်ကနေ20ကနေနမိတ်ကြောင့်ရေးတယ်။ရစတိကနဲ့63တိကနှုတ်ညာနာမြည်တယ်။နှုတ်နာမြည်လေ။ယူတလူမျိုးပိုင်တဲ့အနယ်တစ်ခုပိုင်လာတယ်။မြို့ပေါင်းပလောက်လဲဆိုယူတကတုံးတင်လေးတင်ထမပူ။မြို့ကြီးသူများဆောင်ပြတာမြို့ကဘလောက်လဲဆိုတရားနှမျိုးဘလောက်လဲ100မျိုး။ဒါဆိုရင်ညာတလားနဲလား။ညာတယ်။ညာတယ်မဟုတ်လား။တရားနှမျိုးလူကြီးမှမရှိတာလေတရားနှမျိုးလူကလေးတက်လုံးဆုံးပဲတနွယ်ကိုလေတရားနှမျိုးဆိုဖလူလူအရင်မျိုးတွေပြုတ်နေမလဲရထားတာတခြားနှွယ်များရတာရှင်ဒါတနွယ်ကြောင့်ပြောတာဒါဆိုရင်ကောင်းဆောင်ရောရှုကြည်နဲ့လားကြည်နဲ့လားကြည်နဲ့လားကိုလူတွေတလောက်ရကောင်းစားတယ်ဆိုကြည်နဲ့လားမကြည်နဲ့တာဖယားโยชุจีเนี่ยปริตตะจีเนี่ยไม่จีเนี่ยบะดูเลยสพยาไม่จีเนี่ยบะดูเลยพยาแกอะเราพะอฉิงโนไม่ชื่อพะพะโยชุโยชุอะคันจิสะโตสีตะนะพะโยชุดิโอยอะเตจินโตอะคาทาวพยากะดิโอยอะเตจีจินดิสัญญามิเมดิเมเลอะมะจันเตอิကျန်တော့မေမူကဖိလိပ္ပိပြည်မှာစ၍က
ေရှုရပြီတခြားလုံးအကုထွပြီအရှိရှေဟောရမြင်မဆာရမြုံမျက်နာမစကြုံမြို့နေတအောင်ခန္ဓာနည်းလူနေတော့ပြီခရစ်တမင်းငါပါတိဟူသောကာစာတိလူအာစိုတိလူအရှိကလ်စောနီလူအမ်တီတီလူအချွန်နီလူနေတကွာအဝိလူနေတော့ပြီပြီးတော့မျက်နာမဆာရအမောရပြီအဖမြုတ်တအောင်ခန္ဓာနည်းပြီတခြားလုံးနဲ့ဒီတော့ပြီးအနာမှာရှိတော့မာယာပြီးနေထွေရဖဲ့ဖေရမုံတောင်ချင်းင်းလိုက်ဘာလကိမျိုးမစားရအမပြီးအဝင်တက်တန်အောင်ဒီဘလက်ပြီးလေဘနွန်ပြီးတခြားလုံးကျန်တည်းကဲတလောက်ရတော့မှဖျားကကျင်းနဲ့လားကျင်းနဲ့မကျင်းနဲ့တော့နော့တင်ရမယ့်မိကလည်းကြီးကျယ်ကြည့်ရတယ်ဟာလေလုယာအာမင်ခမရမိရာမိရာတော့ဟိုကုမ္ပဏီနဲ့ကိုအင်လော့ပဲတပမဝင်းဝေကိုပဲခမရကြည်နဲ့နေတယ်မကြည်နဲ့တာဖရားအာမင်အာမင်မကြည်နဲ့တာဗါလဲဖရားအခုရှိပိတာလောက်နဲ့ဖရားကြည်နဲ့လားကြည်နဲ့ဘူးတခုကြည့်အောင်ခမရနေချေတာတဲ့ဖရားနိုင်ချေတာကြည်ကြည်တယ်အာမင်ခမရလောပကြီးတာတဲ့ဖခင်ကခမရအတွက်လောပကြီးတာကြီးစေတယ်အာမင်အာမင်အာမင်တပေါ်ပေါ်လားအာမင်ဟေးမယုံကြည်မနာလို့လောင်ကိုဖခင်ကပေးတာလေမဟုတ်လားဟုတ်တယ်ဒီမှာမယုံကြည်သူတွေအများကြီးရှိလားရှိတယ်ကိုပါဝင်းကြီးမှာယုံကြည်သူများလားမယုံကြည်သူများလားမယုံကြည်သူမနာလို့လောင်ပေးတယ်ဖခင်လက်ခုတရားအာမင်ကျေပြန်ဖောက်အောင်တုတ်တန်ကြအခန်းကြီးတစ်ဆယ်အမေမစင်းသောပြားဤကောင်းစီမင်္ဂလာသည်ဒီပင်ကိုဖြစ်စေတတ်၏သူစီစီနဲ့လည်းဝန်နေခြင်းအကြောင်းကိုရောနှောတော်မူကဲသာဝရဖျားကောင်းစီမင်္ဂလာသည်စီစီကိုဖြစ်စေတယ်သူစီစီနဲ့လည်းဝန်နေခြင်းအကြောင်းရောနှောတော်မူဒါကြောင့်ဆေဖို့တဖို့ကအာဗြဟံနဲ့ထက်ဆတယ်မဟုတ်လားအာဗြဟံဣဇက်ယာကုဆိုရာအကုနာခံရလို့ယာကုရောအမဆေဖို့တဖို့ကိုပဲမပြရမှမတီးတော့အေးတော့ပြရတယ်အဲ့ဒီတော့ကျွန်တော်ရှိရင်ကျွန်တော်ပြခင်ပါအေးတော့ပါနေပါတော့ပြမာတယ်ကျွန်တော်ရှိတယ်အဲ့တော့ဒီတုံးကကဲဆေဖို့တဖို့နာခံတာဒါကြောင့်ပွားရမလားဒါကြောင့်သာဝရဖျားကောင်းကြည့်မိကလားကစီစီပစီသူစီစီနဲ့ဝန်နေချက်ကြောင်းရောတော့လို့မဟုတ်ပြပြဖျားကဟိုဟိုပြန်နှုတ်ဆရာမလို့တော့အာမင်အာမင်တပတ်ပေါ်လာဒါမဲ့ငါတို့သတိထားမဲ့အချက်တခုရှိတယ်တရားဟောကြအခန်းကြီးရှိတယ်တပတ်ပေါ်လာငါတို့ကငါတို့တတိယအဖြစ်ဤစီစဉ်ကိုငါရတတ်သည်ဟုစိတ်ထဲမှာအောက်မေ့ခြင်းအဖြစ်ကိုသတိနှင့်ကြည်ရှောင်လော့။ဒီဘုရားသခင်ထောက်ဘုရားကိုယ်သာအောက်မေ့ရမည်။ကြောင်းမူကားသင်ဤဘိုးဘေးတို့အားချင်းဆူလိုမူသောပြင်းရင်တရားတို့ကိုယနေ့ကိတုဒီစီလိုတော့ငါစီစဉ်ရတတ်သောအစွမ်းတတိကိုဘုရားသခင်ပေးတော်မူ၏။ကဲငါတို့ငါလက်တတိယအဖြစ်ဤစီစဉ်ကိုငါရတတ်သည်ဟုစိတ်နှောင်းထဲမှာအောက်မေ့တာအဖြစ်ကိုသတိနှင့်ကြည်ရှောင်လော့။ဒီပြကင်သာရပြတယ်အောင်မြတ်ပူပြီးတော့ကျေဆိုတော်မူသောပရိနိဒိယကိုယနေ့ကဲ့သို့တည်စီလိုတော့ငါစီစီရတတော်ဆောင်တဲ့သူပြကင်ပေးဘူးအာမင်အာမင်ဒီမှာကောင်းကြီးစီစီစီဘုရားကောင်းကြီးကစီစီနော်ဘုရားကောင်းကြီးကဘာလဲစီစီပထမကကောင်းကြီးရတယ်ဆက်မယ်မဟုတ်လားပေတိလစီစီကြီးမဟုတ်လားဟေးပေးတဲ့ချိန်မှာကိုတရိသားမှာတော့ငါတော်လို့ငါတက်လို့ငါလုံးလို့ရတယ်ဆိုတာငါတကူငါလက်တက်တတိယအဖြစ်ဤစီစဉ်ငါရတက်တီဟုစိတ်ထဲမှာအောင်မဲ့တော့အပြည့်လေပါဇာနာမပြောနဲ့လေစိတ်ထဲမှာတရိအဲ့ဒါကိုထိတာကိုအပြည့်လေအဲ့ဒီဟာကိုအပြည့်ကိုတတိနဲ့ချိန်ဆောင်ပါလေဘယ်လိုချိန်ဆောင်မလဲဒါဆိုစီစဉ်ရတက်တော့ဆွမ်းတတိပြပြီအာမင်လို့ကိုအာမင်ကဲနာရဒီအရင်ချုပ်ပထမစာဆုံးအခန်းကြီးနဲ့စကူအမြင်စရိတ်ဖတ်ချက်ရှင်
တို့ရာတွင်ဒီမျိုးသောဆင်းနှင့်ဒီမျိုးလောက်မပူဇော်နိုင်အောင်ကျွန်ုပ်နဲ့ကျွန်ုပ်၏လူတို့သည်အဘယ်တို့တို့လူဖြစ်ပါသည်။ကတိသောအရာတို့သည်ကိုရိုကြောင့်ဖြစ်ပါ၏။ကျွန်ုပ်တို့သည်ကိုရို၏ဥစ္စာထေကသာကိုရိုအားပူဇော်ပါ၏။ကဲဒီနေ့ကိုရို၏ဥစ္စာထေကကိုရိုတေရာအခုဖျားကဆေဖို့ဖို့တဲ့ကောင်းကြည့်ပေးတာဘယ်သူကပေးလဲ။ဖျားကပေးလဲ။ဘယ်သူကပေးလဲ။ဖျား။ဒါဆို၏ဖျားဘူးစာတဲ့ကဘသူ့ကိုပဲဖျောက်ပူဇော်လာတယ်ဖျားဘူးမဟုတ်လားဖျောက်စာတဲ့ကဘသူ့ပူဇော်လဲဖျားဒါဆိုရင်တေးတမြတ်ကဘသူ့အပေးလဲဖျားဖျားကပေးတယ်မဟုတ်လားဆေဖို့မှာဘယ်နှဖို့ပေးပြီလဲဖျားဖို့ကိုစီမှာဘယ်နှဖို့ချန်လဲကိုဖို့ချန်လို့မဟုတ်လားကိုဖို့ကလည်းဘသူ့ပိုင်တယ်လို့ဆိုတီယောဒီကောခန်းချီချောက်ပို့နေဘေတုန်ဤအဘေတုန်ဤတင်တို့ကိုခန္ဓာဒီဘုရားသခင်ပေးသနာတော်မူသောဝိညာဉ်တော်ကြီးဟုသောဒီတို့အထင်၌ကျင်းဝဲ၍တန့်ရှင်းသောဝိညာဉ်တော်ဤမိမှန်ဖြစ်ကြသည်ကို၎င်းမိမိတို့ကိုမိမိတို့မပိုင်တန်းတော်၎င်းဖြစ်ကြသလိုဒီတို့ဒီအဖို့နှင့်ဝေတော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပန်းတော်မူသောတင်တို့ဤကိုခန္ဓာနှင့်ဒီဝိညာဉ်အဖြစ်ဘုရားသခင်ဤကုန်းတော်ကိုသင်ချောက်စေကြတော့ကဲအဲ့မှာလေဒီနေ့ပါစေတင်တို့ကိုအဖို့နဲ့ဝယ်ပြီလူလူလေတင်တို့ကိုတင်တို့မပိုင်ဘူးဘုရားပိုင်ဘယ်သူပိုင်လဲဘုရားပိုင်ခန္ဓာစိတ်ဝိညာဉ်ဘယ်နှပိုင်လဲတုံးပါဘုရားပိုင်ဘုရားကျင့်တော်တက်ရှင်ပါဆိုရင်ကိုကျွန်တော်ကိုခန္ဓာတစ်ခုလုံးကဘယ်သူပိုင်သွားလဲ။ကဲဒါဆိုရင်စေပုတ်ပုတ်ပြေးပြီမဟုတ်လား။ကိုစီမှာဘယ်လောက်ကျန်လဲ။ကိုဖို့ကျန်တယ်။ကိုဖို့ကျန်တာကိုကိုကိုဘယ်သူပိုင်သွားတယ်လဲဆိုရင်။ဘုရားပိုင်သွားတော့ကိုဖို့ကလည်းဘယ်သူပိုင်လဲ။ခမည်းကိုပိုင်ရှင်တော့မှဘုရားပိုင်ထားတယ်ဆိုရင်လေ။ဘုခမရကိုဖို့ကအပြင်မှာထားလို့မရဘူးအပြင်မှာထားလို့ရလားမရဘူးဒါမှအထဲမှာပဲရောက်လာပြီဖျားထဲမှာမရောက်လာဖျားထဲမှာရောက်မှလုံခြုံတာမဟုတ်လားအာမင်အာမင်ခမရကဖျားလို့ဖြစ်နေလေအေးကျွန်တော်ကလေကိုဖို့ကတော့ငါကြိုက်တယ်လို့တုံးချမ်းမယ်ဆိုတာဆက်စမ်းလူလာရရသေးဆိုတာကြိုက်တာလို့ပုံမဟုတ်ဘူးခန္ဓာစိတ်ဖျားကြိုက်တာဥစားဖို့တော့ဖို့မို့လားဖျားပုံတင်ရှာမှာပဲဒီမဲ့ဒီကိုဖို့ကတော့ငါအရက်တော့မယ်ဆိုတော့ရတယ်မရဘူးလုံးလို့မရဘူးခိုင်ကြီးထဲမယ်ရလားမရဘူးလုံးထဲလို့မရဘူးမို့လားဟေးအဲ့ဒါကဖျားပိုင်သွားပြီဖျားကျင်တော့အသက်ရှင်ပါအာမင်အာမင်ဟေးနောက်ထပ်ဆေဖို့ဖို့ပါတီပြေးမလဲအောင်မှခုကြည့်လိုက်နော်ကောင်းစင်တည်ဒီကောင်းစင်ခုပေါ့နော်အောင်မှပေါ့နော်ဒီခုချင်းစီသွားနေနော်ပါရီပေးရမယ်နော်ပေးရကိုအခုပြန်လေးလာမယ်ဒီကပောက်ချမ်းအခန်းကြီးဆယ်လေးအငယ်လေးစေစခုန်တန်းနေစေတမ်းနေစေပဖတ်ရံပယ်တော်တင်းဤရသူတို့ကိုတင်းဤလက်နာအနာတော်မူသောအမိဆုံးသောဘုရားသခင်ကလည်းမင်္ဂလာရှိစေတော်မူသည်ဟုမြတ်စွာဤအပဟံအပန်ဒီလေဥစ္စာရှိသူများတို့ကိုထိုမင်းအားစေဖို့တခုလူတွေဤကဲဘလောက်လို့ဆိုစေဖို့တခုဘလောက်လို့ရှိသည်များဘလောက်လို့လဲရှိသည်များဝင်သည်များยังตุลักแท้มาล้อตาตั้วเกรอเลยะอุสาคงยะมะล่ะยะตะเนี่ยกูไม่ทําไม่ได้เลยเสียพูดพูดพอมาขยี้กูขยี้ตัวเลยยะตะเนี่ยมะล่ะตะข้อสาวกูอกุเป้อาเมนอาเมนเอราสุเสียพูดกูชิดเนี่ยลูกเสียเสียหัวจ้ะอะคันชิสะเลยอะเวเนสะเ
layer night the need to in tin ya do a ti anan se phu to phu go a mai phwe tha ya mi tenisa ha layer tenisa layer ma lou de tenisa ke wo pi wa chang a khan tin na sa khu ne tong se သုံးတယ်စပါဖြစ်စေတတိဖြစ်စေလေကဖြစ်သည်များသောအတိအနံစေစုတစုသည်သာဝဖျားဤပါဏာဖြစ်တော်မူ၏သာဝဖျားအဖို့တန့်ရှင်းရမည်စေစုတစုကိုရွေ့လိုရင်အဖို့ရင်းနှင့်ငါစုတစုကိုထွက်ရွတ်ပေးရမည်နောဖြစ်စေတိုးစေဖြစ်စေခြင်းလုံးအောက်၌တောသည်များသောအကောင်စေစုတစုသည်သာဝရအဖို့တန့်ရှင်းရမည်ကျေလုံးအောင်အဲ့တော့မိကဖြစ်တယ်မြဘယ်ကလည်းလဲမိကြီးကဖြစ်တယ်မြဆေဘုထိုးထက်ပြီးတူနွားစိတ်ကျေလုံးအောင်ကျေလုံးအောင်ဆိုရင်တူနွားအောင်ဘယ်ရောက်ဆိုလဲစက်ဒီပါမှာပေါ့မဟုတ်လားအေးကျေလုံးစစချင်းတယ်ကျေလုံးအောင်လို့ကျန်စာမှာရေးတော့မူတုံပေါ်မှာချက်ဒီလိုတန်းမလာတဲ့ချက်ပွေးကြည့်လို့လည်းမဟုတ်အဲ့ဒီပုံစံရှိတော့နော်ရေးသားတယ်လားလို့ကျွန်တော်စဉ်းစားတယ်ခလားကြည့်လို့အောင်အားလုံးဆယ်ဖို့တို့ဖို့တရားဘယ်မှာလဲဖြစ်အခန်းကြီးတော့အငြင်းတစ်စီဆယ်ဖို့တို့ဖို့ရှိတဲ့မြောက်ကိုဘန်နာတက်သေးဆိုတွင်း၍ငါ့ရဲ့ငါအိမ်လုံးတိုင်းစားစရာရှိစေခြင်းကပြချတော့ငါဒီမိုးကောက်ရင်ပြင်ပေါ့တို့ကိုဖွင့်ရတောင်းချင်မင်္ဂလာကိုကိုယ်အစဉ်တွင်းလောင်းမီတွင်းလောင်းမီကိုထူးထူးဆန်းဆန်းကြလို့ကောက်ရင်ပေါ်ချေခြင်းတော့ပြရမီတော့မို့ဒီမှာကြည့်ဆယ်ဖို့တဖို့ရှိတဲ့မြတ်ဘယ်တော့ထဲရမလဲရှိတဲ့မြတ်အေးဒီမှာဆယ်ဖို့တဖို့ရှိတဲ့မြတ်အကုန်ထက်တဲ့လားအေးအဲ့ဒါကနော်ရှိတဲ့မြတ်ခေကောကံတိစချာအမေတိကနေတော့သေရှင်တို့သေရှင်သူတို့အဖို့လူတန်း၍သုသာချင်းအမှုမှာဂလာတိပိနတ်အတင်းတော်များကိုငါမှဆသည့်အတန်တင်တို့ပြကြလောငါရောက်လာသောအခါလူတန်း၍သုသာစီယာမရှိစေခြင်းကခုနှစ်ရက်တွင်ပထမနေ့ရက်၌အတီးတီးပေါင်းစားသည့်အတန်မိမိတို့ဥစ္စာတဖို့ကိုထုတ်၍သုသာကြလောငါရောက်လာသောအခါတင်တို့အလိုရှိသောသူတို့ကိုငါဒီလက်မဆာပေး၍တင်တို့လူတို့အလိုကိုယေရုရှလင်မြို့သို့ပို့ဆင်းတော်ငါစေလိုမည်။ကဲ။တင်တို့ကောင်းစားတည်တိုင်းခိုနေရက်နေ့ပြီးတချင်းကိုဥစာတက်ကတဖို့ကိုစုထားကြလို့တဖို့ဆိုရင်ပါလဲစေချင်းဖြစ်တချို့ရပြောတယ်တမတိမှမရှိဘူးလို့ပြောတယ်။ဟောတိကောကတမတိလားတမဟောင်းလားတမတိတမတိဟုတ်လားတမဟောင်းမှာလေဝိစာခဲနေအင်္ဂလိပ်လို့ရလို့လေတာသနာလို့ရလို့လေဒါဆိုအင်္ဂလိပ်တာသနာလို့ငါကိုရတ်သွားလားမရဘူးကြီးစိုးတော့ကာလာမှာရတ်သွားလားပူပြီးလို့တည်တယ်လေမဟုတ်လားရိတ်တင်ပွဲဆုံးနေမှာလေဘုရားယေရှုပြောတယ်စပါရှင်စာထာမတောင်းပါလေရိတ်ဆရာစပါမေ့တယ်လေလားရိတ်တော်သူနဲ့လေဟဲ့လားလုတ်ဆောင်မဲ့လို့အများကြီးလို့လေဒါကြောင့်အခုလည်းအမှုတော်ဆောင်ရှိတယ်ဒါကြောင့်ဒါကပညာတရားတမဟောင်းလျှောက်ပြောနေတာအတိစိတ်လည်းမတည်ဘူးတဲ့ဟမ်ဒါကပါလို့ကိုကလည်းမလိုက်လျှောက်ချင်တော့တော်ပဲဒီလိုတရားဟောချက်ကတော့ခွန်အားရတယ်နော်ဟေးအဲ့ဒါအချုံကိုခရီးရမယ်ဒါကြောင့်ဒီနေ့ပါလို့ဆိုဆေဖို့တို့ကတမဟောင်းမှာရှိတယ်လို့တမတိလို့ရှိတယ်။တမဟောင်းမှာရှိတယ်လို့ပါလဲ။အနေနဲ့နေရှိပြီတေရာတမဟောင်းလားတမတိလား။အာရနဲ့ဧဝတေရာတမဟောင်းလားတမတိလား။တမဟောင်း။
်တမဟောင်းရှိတယ်လို့မသိလို့ရှိမဟုတ်လားအေးအဲ့တော့ကျွန်တော်ခွဲခြားတပုံကဲနောက်ကျောင်းပိတ်ခုမှထားလိုက်အချိန်မရှိဘူးများလို့ဖောက်ရအခန်းကြီးတုံးစစ်ပြီးဖိကနေနဲ့စတိဖိကအူလုံးဖြစ်တဲ့အခန်းလုံးပဲဣတရီလာတနိုင်ငါလုံးဆက်ဖို့ပုဂ္ဂိုလ်ဂျေရုဆလင်မြို့မှာဆူရခဏချုပ်ပေါ့နော်ဟစ်ကိပ်ပြေးလက်ထက်မှာလောက်တဲ့အရာဖြစ်ရေးထားတဲ့ရှိအဲ့တော့တနိုင်ငါလုံးဆက်ဖို့ပုဂ္ဂိုလ်ပဏာတိုက်မှာရောက်တယ်ဒီပဏာတိုက်ကနဲ့တနိုင်ငါလုံးအမှုတော်ဆုံးခွဲပေးတယ်ဘယ်သူကြီးခွဲပေးလဲအမှုတော်ဆောင်ဖေးတောင်းချပေးအမေအမေတပေါ်ပေါ်လာအေးအမှုတော်ဆုံးခွဲတက်ချပေးတာကြောင့်ဒီနေ့ဖျားထဲမှာဖျားထဲမှာဒီတမဟောင်းအဲ့ဒါကကြည့်တုံးသူတမတိလဲသူလဲခဏဆုပ်ပဲခြေလို့ဆက်လဲလောက်ထားတယ်ဂျေဆုဆလင်ပို့ပေးတယ်ဂျေဆုဆလင်နဲ့ခွဲကမ်းပေးတယ်ဒါဆိုရင်အတင်းသူအတင်းသားအလုံးဆယ်ဖို့ထုတ်ထည့်ဖို့လို့စေဘုတ်ဘုတ်တဲ့ဘုလူလားလူလေအဲ့တော့အတင်းသူတင်းသားသလားမဟုတ်မကောက်ဘူးတရားဟောဆရာလေးပြဟောတယ်အကြောင်းအခန်းကြီးဆက်ရှိအငယ်25ကနေ28တဖန်မိုးရှိအားသောဖျားကဒီဒီတင်းဒီလေဝိသားတို့အားဆင့်ဆူရမည်မှာတင်တို့အမွေခံစီရငါပေးတော်ဣတိရလအမျိုးသားတို့၏ဥစ္စာဈေးဖို့တဖို့တို့ကိုတင်တို့ဤခံယူသောအခါသူအဖို့ကိုဈေးဖို့ဖို့ပြန်၍တဖို့ကိုသာရဖျားအားပူဆိုတကားပြုရမည်သူပူဆိုတကားကိုကောင်းနေတလင်းထဲကယူသောစံပါကဲ့သို့၎င်းစပိတိနေခြင်းထဲကယူသောစပိကဲ့သို့၎င်းတင်တို့အဖို့မရမည်သူတို့တင်တို့ဒီဣတိရလအမျိုးသားတို့ထံမှခံယူသောဒီပုဒ်ဖို့တေကာဆောဖီယာအပူသောတကာဖီယာချာမီထူပူသောတကာကိုလေယစ်ပရိုဟက်အာရုံအားလူချာမီဒီတို့ခရရတယ်ရပြီအငယ်26ပြန်ဖတ်နားထောင်မယ်ဒီတို့အမွေခံစီယာငါပေတော်ဤတေရအမျိုးသားတို့ဤဥစ္စာစေဖို့တဖို့ကိုဒီတို့ဒီခံယူသောအခါထူအဖို့ကိုစေဖို့ဖို့ပြန်၍တဖို့ကိုသောဖီယာအပူသောတကာဖီယာကဲဣတိဗလာတနေငါလုံးဝစေဘူးတပုကလေဘူးပြေအတူပြေမလားလေဘူးရေဘူးနောက်တာစေဘူးတပုတို့ရတဲ့ထဲမှာစေဘူးဖူးပြန်ရွေးဆိုတာလေအဲ့တော့သာဝရအဖျားအပူဇော်တကဖြစ်တာပဲသူတို့စေဘူးကိုယပရောဟိအယုံပြရမယ်အယုံပြီပြီဆိုပြီးသွားပြီအစစ်စစ်လေကဲတဆွေအတင်းသူတင်းသားဆေဖို့ဖို့ထဲဖို့လို့လားလို့လေလို့လေဒါဆိုရင်အမှုတော်ဆောင်ထဲဖို့လို့လားလို့လေဒါမှအမှုတော်ဆောင်ကအတင်းတော်မှမထဲရဘူးဒီကျဆာရကုထဲဝင်ကြီးရအစင်းကြီးလေပိတိရှိရစီရပေါ့နော်အထက်ကိုပြန်ပို့ရတယ်မြားစွာကတရားခေါ်ဆရာထဲတာကုအတင်းတော်မှပြန်ပြန်ထဲတယ်ဆောင်းနမူနာဖြစ်လေတို့ကြအတင်းသူတင်းသားကမထဲဘူးပူညာပူညာဖြစ်မစလို့လေအတင်းတော်မှာပဲထဲအဲ့ဒါအဲ့ကိုယ်ဆယ်ဘူးဘူးလက်ကိုစီပြန်လာဟိုကျင်ချင်းတိကိုပြန်စားတယ်ဖြစ်တယ်မဟုတ်လားအဲ့ဒါကျဆာရအထက်ကိုသွားတယ်ကျဆာရပြေကိုသွားလဲအထက်ကိုသွားတယ်အထက်ကိုဖွားတယ်လေဘောဘောလားဘူးညီဖတ်ခင်ကိုဖွားတယ်ကျွန်တော်လက်တွေ့ပြောပြမယ်နာကမတာတနာပြောစပါစေတစ်စေကကြောရှိတဲ့တာတနာလေးအရာကခြံခါတဲ့ခြံလေးကျွေးတာညာလို့လေခြံကိုခတ်တယ်ခြံပလူပခတ်ခတ်ကျွေးကတုံးချနေလို့ညအတင်းလေလေမှာပဲအေးရတယ်လူလီလေအလေးချလေဆောင်အဲ့တော့ကျွန်တော်ကလေထက်ကထွက်ရစေဖို့ပုဂ္ဂိုလ်ကျွန်တော်တငယ်ချင်းဆက်ဆိုးလဲမှုဆိုတော့ခရင်တယ်ကျွန်တော်ကနာကတော့ခေါ်သွားတယ်သူကအင်ထုံချပြီးမှဟိုမလေးမှမိသားစုလိုက်နေတယ်လေကျွန်တော်ရဲ့လေထက်ကထွက်ရစေဖို့သူပြီးမှသူကကြွားမှာပဲချိန်နော်
ဆက်လေးနဲ့ဖောင်းတယ်ပြီးသွားအဲ့လိုပေါ့နော်အဲ့လိုမလုပ်နေရအဲ့တော့ငက်ကလည်းဘလော့တုံးချန်တယ်လဲဆိုရင်စာကလေးငက်ကင်ကင်တော့တယ်ငက်လေလူပေါ်နာမတက်စပါဝုံမထွက်ရရှိမှာလေအဲအရာကညညီဆိုတင်ပုံပုံပြီးမှကစင်းယူမှာတော့ရှောက်ထားတယ်ထားပြီးမနဲ့မှုငက်ဆလာလာနဲ့မြည်ဖို့မြက်ပင်ဒီထက်မြည်ခုဒီခုခဏဒီထက်ဖွေလံပုံငယ်ယုတ်တီထက်ညမူတော့လေအဲ့လိုလုပ်နေလားမလဲဘူးဒါနဲ့နှထောင်းတိအခုဒါချစ်လင်ကဝဝဝတတိဆိုလေနာကရောက်လာတယ်ခရုစိတ်ခုမှာလေရောက်လာပြီလားလေခွက်ပြီလားကြည့်ပြီးမှ तू အချံပေးသွားတယ်ဒီပုံစံဆိုရင်မလို့ကရုချင်းတူအောင်လေပါလေလေကရုချင်းကိုတူလိုက်အထဲကျွဲလဲလို့မရဘူးလေဟိုဘက်ဒီဘက်လဲလို့မရဘူးလေမိချင်းမိဆောင်ဘက်တင်လိုက်ပြီးမှချန်ကားလိုက်အဲ့ဒါကျွဲဘလို့မှခုံအုပ်လို့မရဘူးဟမ်ကြောက်ရှိတယ်မလားကူးလို့မရဘူးတူးလို့လည်းမရဘူးအနားလေးကတ်လို့မရဘူးအကြောင်းပြတော့နဲ့ထောင်းတင်ကတည်းကဒီတစ်ချက်ပြီးကျွန်တော်ဒီကျန်းစာကိုနဲ့ထောင်းတင်ကလည်းကောင်းကောင်းတပေါပေါသွားတယ်။ဒါဆိုရင်ဆရာဆောလေးမှုကျွန်တော်တင်ချင်ကိုပြလို့ဖြစ်။အာယုံပြမယ်ရပြလို့အာယုံလေ။ကျွန်တော်ကဥတည်မှုထုံးလက်အောင်လည်းသွားနေတယ်။သူကကောင်းကပြားနေသွားတယ်လေ။အမှုရောဆောင်ကလည်းဒါဆိုရင်ကိုယ်ဝိညာဉ်ဖခင်ကပြတော့ဖြစ်မယ်။ဥတည်မှုတည်းမို့လား။နာကတုံကသူ့လက်အောက်မို့လို့ဆုံးကတ်တော့ပဲလေတုံးလေဟုတ်လားကျွန်တော်တိောက်ထဲထုတ်ပြတာလေအဲ့ဒါပဲတတ်မှတ်စာထုတ်ဒါနဲ့အဲ့ဒါနဲ့နှထောင်းနဲ့နှစ်သက်တိနှထောင်းတိနှထောင်းတိစပါးထွက်လာရင်ဦးတိမှုထုံးပေးမယ်လို့ကျွန်တော်ကဆုံးဖြတ်လိုက်တာဆယ်ဖို့တော့လေဦးတိမှုထုံးကချမ်းသာပြီးသားလေအဆင်ပြေပြီးသားနာကတော့ဆေဖို့တပုတ်ကလေးပါခစိုက်မယ်မို့လားတာမေချန်စာရပေးရမယ်ချန်စာရပါလဲပေးရမယ်အေးချန်စာရပေးရမယ်တလားဒါကြောင့်သူ့ကိုပေးဖို့ဆုံးဖြတ်တော့အဲ့ဒီနေ့မှာခြံအားလက်လုံးလေခြံလေလဲမှာမအိပ်ဘူးဒါကျွန်တော်ရွာတုံကုန်လေကဒီနားလေးရှိတယ်လေကလေရောအောင်ပါနော်အဲ့ဒီအောက်ကခြိုက်အပြန့်တစ်ခုရှိတယ်အပြန့်ဒါကအင်းတစ်ခုရှိတယ်အင်းအရင်တော့ကဆက်လီမိုတော်သွားတဲ့လမ်းကြောင်းပဲဒါမဲ့ချောင်းကြီးကောက်ပဲပေါက်သွားတော့လေတရားကအင်းဖြစ်ချင်ကြီးခဲ့တာကရုချင်းကကုန်တူးပြီးပြီးခြံကလေးတင်ညာကအင်းဖြစ်တော့ဘယ်တော့မှကျွေးမကိုဘူးဒီဘက်မကောက်လေအင်းထက်လေအဲ့တော့ဒါမဲ့ကျွန်တော်ဆုံးဖြတ်ချတာပြီးတာနဲ့ထုံးတည်ပါလေ။တမနဲ့ကြတော့ရွာသားတွေပါတယ်ဆို။မင်းတို့ကျွဲမှာလေထဲမှာကျွဲအပြည့်ရောက်နေတယ်လေ။မနဲ့ခမင်းစားရစီပါလေ။လာတရင်ပူလာ။ခမင်းနဲ့ပကောင်နဲ့ပြင်ထားပြီးပါလေ။ကပါပြတ်တယ်လို့ပဲ။တို့ပြီးသားရင်းလန်ရခုရှုံ။ခါလဲစင်းသွားတော့ကွင်းကနေကျွေးလိုက်တော့လေတဲကဒီမှာကျွေးတကောင်မှမတူဘူး။ဒါမဲ့လေတဲတိကိုကျောင်းနဲ့ပြီးတော့လေတဲမှာကြည့်လို့အော်မလေးကျွေးဒီကအကုန်340ညလုံးပေါက်မြက်တယ်ပါမြက်တအားထိုးတယ်လေ။ကျွန်တော်လေထုံတဲ့ချိန်မှာဒီဖက်မြက်ကုန်သွားပြီဆိုတော့ဆုံးမတာကျွေးဆက်ဆက်။ညဦးကဆုံးဦးပေါက်မှအခင်းလောက်တာလေ။အခင်းပေါက်ကျွေးဆက်ဆက်ဆန်တာလေ။เออไอ้มาขาเลยจ้วยกัดติมาเลยญาลงบอกไปแก้วซาอะปิมาเลยสมุเปียงปิมาไอ้นี่จ้ะเด้อล่ะนี่เทลงมากูล่ะบุฉังเล่ไม่ชีบุเอออะแทกูปี้มั้ยลูกส่งเพ็ดล่ะนะหมอล่ะส่งเพ็ดล่ะเนี่ยประตูก็ตองอยู่นะแล้วคุกี้อ่ะตาเนี่ยကျဲဒီကိုမောင်းထက်လိုက်တော့သူအင်းထက်နဲ့ဆင်းသွားတော့ပေါ့နော်ဆင်းသွားတော့အဲ့ဒါချန်ကာပလိုက်
အဲ့ဒီကရက်နဲ့အခုချင်းတီရစားငါစာကလေးနဲ့တလောက်ပေါ်တဲ့စာကလေးနဲ့တကုံမမလာဘူးညထုံးတီအာမင်အာမင်ဟာပြေးလို့မပြေးသေးဘူးပြေးမလို့ဆုံးဖြတ်တာနဲ့လေတောင်းယူတာလေခမရဆေဖို့တို့နားထောင်ပါမယ်လို့ခမရဆုံးဖြတ်ချက်ချရည်လားချရည်လားချရည်ဆုံးဖြတ်ချက်ခမရတကယ်ချရင်ဘယ်သူကတောင်းယူမလဲအာမင်အာမင်ဘောဘလာဘုရားကတကယ်ဟူတောင်းယူလားကျွန်တော်ပေါ့ပေါ့တော့ဘယ်လောက်ကောင်းတယ်ဆိုလေဒါကြောင့်ဒီနေ့ဘာလို့လဲဆိုနော်ဘုရားစကားကလက်ချောက်တဲ့လူတွေကတော့မပြောနဲ့လို့နော်ဟောရှေ့ပဲအာမင်အာမင်เนี่ยโลกน่ะเนเน่ซะเลยล่ะเนาะอสากูเนเน่นอกจากซะเลยเดียวเสพตะโพหาไอ้ลูกนี่แหละพยาอุษาเสบุตรว่าพี่อุษาพี่อุษาเอมาลิกิอะทันทีก็ชิโกทันลูดีพยาธิอุษาโรโกลุอยู่ยามิโรโตโรเลตีนโตดีงออุษาโกลุอยู่จาบีตีนโตดีอะเปตุลุอยู่ปาตะนีหุตีนโตเมลินเสบุตรโพโกโลกองปูโตตะกาโตโกโลกองลุอยู่จาบีเกเซปุตพัวงะอุษาพยาပြောเลยเนาะเซปุตพัวปะดุษาแหละครับเฮ้เอาละบาลีเลยสรุปขอบอกพี่ทีนี้ภาษีวินเตญะวินวินเลยอารมณ์เซปุตพัวมะล่ะเสปิ้วได้ตีนถัดเตญะเซปุตพัวตูนัวถั่วละเซปุตพัวมะล่ะอารมณ์อ่ะปะดุษาแหละครับพยาอุษาเกติสังสัปปะหาติเนล่ะติเนล่ะตามะปะตุษาเลยพะยาอุษาเอติมะติเนเถพะยาอุษากะเนติเนรอุษาพะยาอุษาเปียงอาเมนปะรุชิงตุเปียวปะเยออกมาเปียงนี้ลูอิอะเตวินพยาอุษาลูยะอัตตวินิโกละพยาอุษาหากันนปฏิสมาอนันตะนี้เออะไรตะปอปองตะปาอุจังคันชินนี่อันเนคุนี้ทุนอทาระရှင်พยาธิคินดีเมมอพิลูโกผันซินฤသူ၏၎င်းထဲသို့ဇီဝအသက်ကိုမော့တော်မူလေလူကြီးအသက်ရှင်သောသရဝဖြစ်လေ။ကဲဇီဝအသက်တွင်ပြီ။ဘာအသက်တွင်ပြီလဲ။ဇီဝအသက်ဇီဝအသက်တွင်ပြီလဲ။ဟုတ်လား။ဇီဝအသက်တွင်ပြီလဲ။ကဲဒီဇီဝအသက်ကိုကြည့်ရအောင်။ဒီစကြီလာအခန်းကြီးအော်ဘုန်းဆက်ခွင့်အနည်းဆက်လေအသိရှိစေခြင်းကငါသည်ကိုယ်အသက်ကိုတွင်ပေး၍တင်တို့နေရနေရင်ပြည်နိုင်နေရချက်သောအခါငါသည်ထောက်ဖျားဖြစ်ကြောင်းကိုတင်တို့သိကြလိမ့်မည်ဘာသောဖျားပြောဒီအတန်ပြီးဆုံးကြောင်းကိုလေတိကျနေလို့သောဖျားမိတော်မူ၏ကဲအတက်စီဘူခန္ဓာမိချင်းတစ်ဖန်ဆဲလေနှခုံးထဲမှာဘာအတက်ထည့်ပေးလိုက်ဇီဝတက်အဲ့ဒီဇီဝတက်အကြောင်းကိုဒီမှာပြန်လာတာအတက်ရှင်စီချင်းကငါဒီကိုတက်ကိုတွင်ပြီဒီဇီဝတက်ကဘသူ့အတက်လဲဆိုဖျားရတဲ့ဘသူ့အတက်လဲဖျားတဲ့အေး
တရားအတက်လေမဟုတ်လားဟုတ်တယ်ဒါဆိုဒီအတက်ကဖရာတက်ဖြစ်တယ်ဘုသူ့ဥစားလေဝိညာဉ်ကဖရာဥစားဖြစ်ရေစကေလာခံချစ်စစ်အငယ်လေဝိညာဉ်အပေါင်းတို့ကိုငါပိုင်ဤအပိုင်ဝိညာဉ်ကိုငါပိုင်တိတော့ဓာတ်ဤဝိညာဉ်ကိုလည်းငါပိုင်ဤဒီမှာတော့ဝိညာဉ်ဒီလေးအသေးတရားမိကဲဝိညာဉ်အပေါင်းတို့ကိုငါပိုင်ဤအပိုင်ဝိညာဉ်ပိုင်ခေတို့ဓာတ်ဝိညာဉ်လည်းငါပိုင်ဤပိုင်နေဆိုတာဘုသူ့ဥစားလို့ပြောတာဘုရားဘုရားငါပိုင်နေဆိုတာဘုရားကသူ့ဥစားလို့ပြောတာကဲဒါဆိုရင်ဆန်းစပါစေဖို့တဖို့ငွေစေဖို့တော့ဘယ်လိုဥစားလဲဘယ်ရောက်စားမဟုတ်လားတည်မြဲလားဆန်းစပါတည်မြဲလားမတည်မြဲဘူးငွေတည်မြဲလားမတည်မြဲဘူးဒါမဲ့ဒီမှာကြည့်လူဤအသက်ဝိညာဉ်ဘယ်လိုဥစားလဲရောက်စားတာဆိုရင်လူဤအသက်ဝိညာဉ်ကတည်မြဲလားတည်မြဲလားတည်မြဲလားအေးဖျားအလုံးလုံးလေးကိုပြောပြလေဝိကိုစားခဲ့တာဘာကိုစားခဲ့လေဝိလူအမှုတော်ဆုံးစားပြီးမှသူတို့လောကအလုံးမလုံးခံရဘူးတရားဟောခဲ့တယ်ဘာဟုတ်ခဲ့လဲတရားဟောခဲ့တာနဲ့တရားဟောတော့လူတွေဖျားရသွားရင်ဒီဝိညာဉ်ကပြေရောက်လဲဖျားစီရောက်တာလေကောင်းကင်ပေါ်ရောက်လာဆန်းစပါအဖြစ်မတတ်ဝိညာဉ်ဖြစ်တတ်တာဒီတနာချမ်းအန်တီဆန်နီအနေနဲ့ထိုကလာနာမေမိုဒီနီယင်းမေတို့လကောင်းဝိညာဉ်ဒီအရင်ပေတို့ဘုရားသခင်ထံသို့လကောင်းပြန်တော်ရမည်ကိုခန္ဓာကမြင့်ချင်းနဲ့ဖန်ဆင်းရမလားပေးမြို့တို့တော်မယ်ဝိညာဉ်ဒီအရင်ပေတို့ဘုတော်ဆရာသခင်ထံသို့ပြန်ပါလိမ့်ဘသူစီပြန်တော်မလဲဘုရားစီတာဆိုရင်ဝိညာဉ်တိုင်းဘုရားစီတော်တာဒါလဲဝိညာဉ်ကဘသူစီသွားလဲသာသူရင်ဒီမှာကြည့်ကောင်းကင်ပေါ်တက်တာဆန်းစပါးပြည့်မရောက်ဘူးဝိညာဉ်ဖြစ်တယ်ရတယ်ဆန်းစပါးပြည့်တက်တယ်လားဝိညာဉ်ဖြစ်တယ်လားဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်ဒါကြောင့်လေဝိစာပြည့်ဟောခဲ့တယ်ဆိုတာလေဖယားပိတ်တိရှိတယ်လို့စာပြည့်မှာဟောလို့လူတွေပြောလဲကောင်းကင်ပေါ်ဆန်းစပါးပြည့်ပဲတက်ပနဲ့ဝိညာဉ်ဖြစ်တတ်တာလက်ခုတရားလက်ခံလားခံခံရုံလားရုံလဲအာမင်အာမင်ဖယားကတည်နည်းတုံးလားခမရစင်ဖို့တဖို့စားလဲတော့ခမရဟောနေလားဟောတော့လဲကိုအဖြစ်လူတယောက်တော့ပြောင်းခမရရဲ့စင်ဖို့တဖို့ခမရစားပြီးမှလူတယောက်တော့ပြောင်းလဲနေလားအနာဆရာကြီးဟေးမရဘူးဟုတ်လားဒါဆိုဒီနေ့အတိကပျောက်ဆုံးဝိညာဉ်ဒါလို့ဆိုပျောက်ဆုံးဝိညာဉ်ဖန်တဲ့ညာမှာတုံးရတယ်သဘောပေါက်လားအာမင်အာမင်ကဲဘုရားအကျံပြတော်မူဘုရားအကျံနဲ့ဆက်ဖို့အာမင်ဆုံးတဲ့ဆေဆုတစုကိုရွေးလိုရင်အဖိုးရင်းနဲ့ငါဆုတစုကိုထည့်ရပေးရမည်မဟုတ်အောင်စေမပါစပါဖြစ်စေဒီဖြစ်စေမေကဖြစ်သည်များသောအတိအနံစေစုတစုသည်သောဖရာ၏ပန်းတော်ဖြစ်၏သာတော့အဖို့တန်ရှင်းရမည်စေဖို့သူဖို့ကဖရာပန်းတော်ဖရာပန်းတော်စေဖို့သူကဘယ်သူပန်းတော်လဲတဘောပေါ်လားပန်းတော်ပန်းတော်နော်ကဲသမီးအကျံအခန်းကြီးစကူအငင်းလားသူကြောင့်ဒီခုတွင်တင်တို့ဒီငါစာကိုအမှန်ငါစာကိုအမှန်ငါစာကိုအမှန်နားထောင်ရဲ့ငါပရိင်ကိုဆောက်လျှောက်ရင်အခြားသောလူမျိုးတကာတို့ထက်တင်တို့ဒီငါပိုင်ထက်သောဘဏ္ဍာရောဖြစ်ရကြလိမ့်မည်မင်းစစ်သမားဒီငါ၏ဥစ္စာဖြစ်ငါပိုင်ထက်သောဘဏ္ဍာရောဖြစ်မည်ဣတရီလောက်ပြောတာလေငါဖျားဘဏ္ဍာရော
ဤတိရီလာလူမျိုးကဘသူဖာနာလဲအကုတူပီကနဲ့ထွက်ပြီဆိုရင်သူတို့ကဲတင်ချင်းရပြီရပြီလားကဲတင်ချင်းရတဲ့လူဖယပါနာတော့ဖြစ်ပါတယ်ကဲတင်ချင်းရတဲ့လူဘသူဖာနာလဲဖယပါနာတော့ကဲမာလကီအခန်းကြီးတော့ဆက်ချက်စကူသူအခါထောက်ဖျားကိုကြောက်ရှင်တော်သူတို့သည်တယုတ်ကိုတယုတ်နှောက်ဆက်၍ပြောဆိုကြ၏ထောက်ဖျားသည်လည်းနားထောင်၍ကြားတော်မူ၏ထောက်ဖျားကိုကြောက်ရှင်၍နာမတော်ကိုအောက်မေ့တော်သူတို့အဖို့ခြေတော်၌စင်း၌မသားလေရှိ၏သူသူတို့သည်ငါစီရင်တော်နေရင်၌ငါပိုင်ထိုက်တော်ပိုင်နာတော်ဖြစ်ကြလိမ့်မည်အပိုင်အမှုကိုဆောင်တော်သားကိုအပတ်နှမျိုးတကယ်တို့သူသူတို့ကောင်ကနှမျိုးမည်ဟုဘောကင်ဘိုးခြေရှင်ထောက်ဖျားမေ့တော်မူ၏တဲ့အဲ့ဒီမှာဘာပြောလို့ဆိုနော်ဖျားကိုကြောက်ရွံ့တော့သူတယောက်နဲ့တယောက်ပြောတဲ့စကားတောင်ဖျားချတယ်အဲ့ဒီလူဒီနာမည်ကိုစင်းမှမှတ်သားလိုက်ရှင်စင်းမှလေအတိတ်ဘေကအသက်ဆာဆုံးစင်းတွေ့ပေးတာလေကဲတင်ချေးရတာလေထူသူတို့ကငါစင်းသိစင်းစင်းတော့နည်းရနဲ့ငါပိုင်ထိုက်တော့ပါနာတော့ဖြစ်တယ်ဝိညာဉ်ကဖျားပါနာဝိညာဉ်ကပါလဲဖျားပါနာအေးဖျားပါနာဟဲ့လားအခုတေချာကြည့်မနော်ကဲတေမာကြည့်စေဖို့တဖို့ဘသူပါနာလဲဖျားပါနာလူရဲ့ဝိညာဉ်ကဘသူပါနာလဲဖျားပါနာကဲတင်ချင်းရတဲ့လူကဘသူပါနာလဲဖျားပါနာအေးဒီမှာမတီမြဲတဲ့ဖျားပါနာကနဲ့တီမြဲတဲ့ဖျားပါနာချင်းပြန်စေဖို့တဖို့ကဖျားဥစားဟုတ်လားအဲ့ဒါမတီမြဲဘူးတီမြဲလားအဲ့ဒီမတီမြဲတဲ့ဥစ္စာကိုစာကုံချမ်းဖြစ်စာကုံချောကဝိညာဉ်ဖြစ်ကောင်းကင်ပြီပေါ်တယ်။ဟုတ်လား။ဟုတ်ကဲ့။ဆံစပါဖြစ်တဲ့လားဝိညာဉ်ဖြစ်တယ်လား။ဝိညာဉ်ဖြစ်တယ်။အဲ့ဒါကကုံချမ်းနဲ့ကုံချောလုပ်ပြရတယ်။ဟောမနက်ဖက်ဆိုဘာနာတိုက်မှာတွင်းပုံတွင်းနေကြောင်းပြ။တဲ့ရေးကြည့်ပြီ။ဒါကအကျောင်းရချင်းပုံချင်းစနေလား။သူရေချက်ချင်းပြောတယ်အဲ့တော့ပါနာတိုက်မှာဘယ်လိုရောက်တယ်လဲနော်အသေးစိတ်လေးလားနော်ဒါကဖီးဖျားစီရော့မှကောင်းကင်ပရင်ပေါ့ဖွင့်ဘယ်သူစီရော့မှလဲဖျားစီရော့မှဒါကြောင့်ဒီနေ့ဖျားကဆန်စပါးပြရောက်လားရောက်ပြီဝင်ဖြစ်လက်ခံလားဒီစက်ကိုပါလုံးမလဲမဟုတ်လားဖျားကဝိညာဉ်ဖြစ်တယ်လက်ခံအေးအဲ့ဒါကကုံကြံကနဲ့ကုံချိုးပြောင်းတော့အာမင်အာမင်အာမင်ဒါဆိုရင်စေဖို့တဖို့ဘယ်သူစားလဲဘုရားဥစ္စာဒါဆိုဘုရားဥစ္စာကိုဆံစပါဖြစ်ပူရမလားဝိညာဉ်ဖြစ်ပူရမလားဘုရားကဆံစပါငွေဖြစ်လက်ခံတလားဝိညာဉ်ဖြစ်လက်ခံလားဝိညာဉ်ဖြစ်လက်ခံအဲ့ဒါကုံချိုးဖြစ်ပါဘောလားဒါကြောင့်ဒီနေ့ခမည်းငွေကိုခူမှာရော့မှာကောင်းကင်ပရင်ပေါ့ဖွင့်တယ်တပေါ်ပေါ်လားဟုတ်တယ်ဖျားကြောင့်ရော့ဝင်လဲကောင်းကင်ပေါ်မရော့ရင်မရော့ဘူးပုကူတယောက်စီပေးဖျားစီမရော့မရော့ဘူးတပေါ်ပေါ်လားမြန်မာပြည်မှာအတင်းတော်အကြီးတစ်ခုရှိတယ်ဟိုးလုံကမြို့နာမည်ကြောင့်မပြောတော့လက်အစင်ကြောင်ညာပြဲတယ်ငါတို့ငွေမီးရစေပုတ်ပုတ်ကဆူအပါမဘလော့ရှိတယ်ဘလော့ရှိတယ်ဖတ်ပြရကောင်းကင်ပေါ်ရောက်လာရောက်လာရောက်လာသစ္စာရှိရှိနဲ့ထင်းပစ်တယ်လို့လည်းဖြစ်တယ်ဟုတ်လားပွားပုတ်ကဖျားစီရောက်မှာပွားတာဒါနဲ့မူပုံပွားသွားတော့လေတင်းတုံးစေလေးစေဆိုတာပထမဖြစ်တော့ဟုတ်လားခူလုံးကပါတီကုန်စီကြည့်တော့ဟုတ်လားဒါမဲ့ချက်ချင်းဝင်ပုံပွားသွားတော့လေထောင်ကနားရိုက်ထိုးလိုက်တော့လေဒီ30 40ကတော့တသိန်းနဲ့ပြည့်သွားတယ်ပြည့်သွားတာပေါ့ရောမစလဲတံဖိုးရှိလားရှိတော့တံဖိုးမရှိတော့ဟမ်ဖျားစီရောက်မှပွားတာကဲဒီနေ့ကကြာတာပဲနော်တော့ကြာစနေဒီနေ့ကလေးအကုန်လင့်တယ်ဟမ်ဒီသင်္ကန်းစားတဲ့အရေးကြီးကုကကွန်ကွန်ကွတ်ပေါ်တင်တော့မယ်အက
ုကချင်းစင်းနေလေမို့လားထဲရမယ်လို့ပင်ပါရီထဲမလဲဆိုတော့ဆရာပြီဘသူလီထဲရမယ်ဆိုပြီးတော့မို့လားဒါကမတီမြဲတဲ့ဖျားဥစားနဲ့တီမြဲလို့ဆိုတော့ပြီးတော့ပြီးမှဘာနာတိုက်ပြလို့တွေ့မလဲချီလာလာတော့ဟုတ်လားပရင်ပေါက်ပလို့ဖွင့်မလဲတကားပလို့ဖွင့်မလဲဆိုတော့နော်ဒါအကြီးကြီးတယ်ရောက်တဲ့ဖျားခွန်ကြီးအာမင်